prophet ကတရက်မှာစောင်းသမားကိုခေါ်ခဲ့လို့တယ်သူ prophet ပြုတ်ခြင်းတယ်သူ miracles လုပ်ခြင်းတယ်ဒါပေမဲ့ဒီ dimension ကယူစတန်လိုအပ်နေတယ်ဒီ dimension ကို prophet ကတကားဖွင့်ဖို့အတွက် prophet ကစောင်းသမားကိုငါရှိခေါ်ခဲ့လို့ရမလားငါနဲ့စောင်းသမားနဲ့တစ်ချက်လောက်အတူတူစီးမျောခြင်းတယ်ငါနဲ့စောင်းသမားနဲ့စီးမျောလိုက်တဲ့အထက်ကထွက်လာမယ့်စကလုံးက new dimension ဖြစ်တယ်တင်တစ်ခါလေးကျရင် dimension ဆိုတာနေနမိတ်ဖြစ်တယ်တစ်ခါလေးတင်ကနေနမိတ်ဆိုတော့ဘယ်နေရာနေအဲ့နေနမိတ်ကိုဝင်ရမှာလဲ immigration ကဘယ်မှာလဲဘမလည်းတကားပေါက်က revelation က dimension ရဲ့တကားပေါက်ဖြစ်တယ် revelation က dimension တဲ့ကိုဝင်သွားမယ်တကားပေါက်ဖြစ်တယ်ဖယားတကယ်တင့်ကို dimension အစ်တထဲကိုခေါ်ွားခြင်းတယ်ဘယ်တင်ဘာလို့နေလဲဆိုတော့ revelation လို့အနေနဲ့ဖွင့်ပြချက်လို့အနေနဲ့အဲ့ဖွင့်ပြချက်ကဘယ်တည်းကထွက်လာလဲဆိုရင် prophet elisha ကငါထံကိုစောင်းသမားခေါ်ခဲ့ပြီပါငါထံကို music သမားခေါ်ခဲ့ပြီငါအတူစီးမျောပါရစေ prophet ရဲ့ဒီ level ကိုသဘောပေါက်နေတယ် prophet ရဲ့ဒီ level ကိုသဘောပေါက်နေတယ်သင်ဒီ2022ထဲရောက်လာတာ ਨੇ အမြ white book ပေါ်မှာ soap pan နဲ့ရေးတဲ့ level မှာပဲသင်နေခဲ့လို့မရအောင်ဒီ dimension တွေကိုသင်လာဖို့လိုတယ်သင်ကစကလုံးတွေနားထောင်ကျမ်းပိုက်တွေနားထောင် notes တွေစွတ်မှတ်ပခါမပြန်မဖတ်သင်ဘုရားသခင်ကဒီ level မှာပဲမကြံခဲ့စေချင်ဘုရားသခင် ਨੇ ထိနိုင်တဲ့နေနေမိတ်ဖျားအတန်ကိုရှင်းနေအောင်ကြားရတဲ့နေနေမိတ်သူတင်းကိုခေါ်သွားခြင်းနဲ့တော့မလိုက်လာရင်ဘာဖြစ်လဲကြာရင်နားမလည်နိုင်တော့အခုကျွန်တော်တို့ပြောနေတဲ့စကားကိုမလိုက်ချင်ရင်မလိုက်နိုင်ရင်နောက်ထပ်ပြောမယ့်နေနေမိတ်တွေကိုတင်းနားလည်ဖို့ပိုခတ်လာလိမ့်မယ်ဘာကြောင့်လဲဆိုတော့တင်းကအရင်ကာလတွေမှာကြံခဲ့လို့အရင်စီဇန်ထဲမှာနေခဲ့တဲ့အတွက်ဘုရားသခင်နောက်ဆုံးသောနေ့ရက်မှာထပ်လုပ်မယ့်အရာတွေကိုသင်နားမလည်နိုင်တော့သင်ဒီနေ့ရက်မှာတွေ့ရလိမ့်မယ်အချို့လူတွေနှုတ်ကပတ်တော်မရှိတော့ယုံကြည်သူတယောက်ဖြစ်လျက်နဲ့နှုတ်ကပတ်တော်မရှိတဲ့သူတွေသင်တို့တွေ့လိမ့်မယ်အမှုတော်ဆောင်တယောက်ဖြစ်လျက်နဲ့နှုတ်ကပတ်တော်မရှိတော့တဲ့သူတွေသင်တို့တွေ့လိမ့်မယ်ဘာဖြစ်လို့လဲဆိုတော့ဘုရားသခင်နဲ့အတူ flow မလုပ်တတ်လို့ကျွန်တော်ဘုရားသခင်ရဲ့ flow မှာသင်ဘုရားသခင်အတိတ်တော်ဖွင့်ပြချက်တွေပြီးခြင်းနဲ့ကျွန်တော်ကိုယ်တိုင်ပင်လည်းကျွန်တော်2021မှာဝင်ငှခဲ့နှုတ်ကပတ်တော်တွေကအရန်ကြံခဲ့တယ်လို့ခံစားရတယ်ကျွန်တော်နားထောင်ပြီးကျွန်တော်ရှက်တယ်ဒါပေမဲ့တရားခွန်အားရတယ်ကျွန်တော်ရှက်တဲ့တရားဟောချက်ကိုသင်ခွန်အားရနေတယ်တရားအရန်ကြံခဲ့ပြီသင်တို့ကဟာထူးဆန်းနေတယ်အဲ့ကျန်အဲ့တရားဟောချက်ကိုနားထောင်ပြီကျွန်တော်နားထောင်ပြီးတော့ငါဝိညာဉ်ကတော်တော်နှိမ့်တာပဲကျွန်တော်ပြန်နားထောင်ပြီးငါဝိညာဉ်ကြီးကတော်တော်နှိမ့်နာပဲဆိုတဲ့တရားဟောချက်ကိုသင်ကနားထောင်ပြီးငါတို့တအားနောက်ကျနေပြီ။ဒါနဲ့ကျွန်တော်တွေကအဝေးကြီးမှာဖြစ်တယ်။ဒါကြောင့်ဒီနေ့အစီအစဉ်ကျွန်တော်တိတ်အကြာကြီးဟောလို့မရအောင်။ဆိုတော့ကျွန်တော် language တွေသင်နားလည်မှာမဟုတ်အောင်။အလုံးမဲ့ကျမ်းစာကိုလှန်ရအောင်။ hallelujah ။အလုံးမဲ့အစဉ်သစ်ဖြစ်ပြီလား။အစဉ်သစ်ဖြစ်တဲ့မျက်နှာလေးတွေကိုကြည့်လိုက်အောင်မယ်။အစဉ်သစ်ဖြစ်တဲ့သူများတငယ်ချင်းကို bye bye တခါတည်းနှုတ်ဆက်ထားပါ။ good night လို့တခါတည်းပြောတာပါ။ hallelujah ။ငါဖျားသခင်နဲ့ good morning လို့လိုက်အောင်မယ်။အာမင်ဘုနိုင်ကအကြာကြီးတော့မလုပ်နဲ့တော့နော်ခဏပေါ့ဟာလေလုယာ Are you ready စသည်ဖြစ်ပြီလားကျွန်တော်တို့အားလုံးပဲထွက်မြောက်ရခန်းကြီးငါးကိုသွားပြီပါထွက်မြောက်ရခန်းကြီးငါအခန်းငယ်တစ်ကိုအားလုံးပဲကြည့်ပေးပါထိုနောက်မှာမောရှိနှင့်အာရုံသည်ဖာရောဘုရင်ထံသို့ဝင်၍ဣသရေလအမျိုး၏ဘုရားသခင်သာရဖျားငါ၏လူတို့သည်တော၌ငါအဖို့ပွဲခံစေခြင်းကလွတ်ရမည်အကြောင်းမိန့်တော်မူကြောင်းကိုရှောက်၏မောရှိကတရက်မှာဖာရောနဲ့တွေ့တယ်ငါလူတွေကိုပွဲခံဖို့အတွက်လွတ်ပေးပါဣသရေလကိုလာပြီးတော့တောင်းဆိုပေးတယ်ဣသရေလအတွက်ဖာရောရှိမှာဣသရေလလူမျိုးတွေကအဲကုတုတိုင်းပြည်မှာနှစ်ပေါင်းများစွာမလုပ်နေတာလဲကျွံလုပ်နေတာပင်မန်းတဲ့အလုပ်တွေကိုလုပ်နေရတာအခိုင်းစားခံရတာဒါနဲ့မောရှေကလာတွေ့တယ်ငါလူတွေကိုအဲ့ဒီအီဂျစ်ကနေ
ထွက်ခွင့်ပေးပါအပြီးမဟုတ်ဘူးခဏထွက်ခွင့်ပေးခဏထွက်ခွင့်ပေးဘာအတွက်လဲတောမှာငါတို့ခရစ်စမတ်ပွဲလုပ်ချင်တယ်အဲ့တော့ခရစ်စမတ်မရှိဘူးဟုတ်ပြီနော်ဒါ theology တမားရဲ့ notes ရေးလို့ရအောင်ကျွန်တော်နည်းနည်းထည့်ပြောပေးတာငါလူတွေတောမှာပွဲခံလို့ရအောင်ငါတို့ခဏလောက်သွားခွင့်ပေးပါတကယ်တော့အပြီးသွားမှာဒါပေမဲ့ခဏပဲသူပြောတာဘာဖြစ်လို့လဲမောရှေရဲ့ dimension ကခဏပဲဖာရောထွက်ကအပြီးဖြစ်တယ်โอเค hallelujah နားမလည်လိုက်ဘူးဆိုတော့ကျွန်တော်သိဒါကြောင့်ဒီအဆုံးအထိနားထောင်ဖို့လိုတယ်။ငါကြီးလူတို့ဒီတောနိုင်ငါအဖို့ပွဲခံစေခြင်းကလွတ်ရမည်ဟုမိန့်တော်မူကြောင်းကိုလျှောက်၏။ဖာရောမင်းကလည်းသာရဖျား၏စကားကိုနားထောင်၍ဣသရေလအမျိုးသားတို့ကိုငါလွတ်စေခြင်းကထိုဖျားကအဘယ်သူနည်းဘသူလဲမင်းအဲ့ဖျားဘသူလဲ။ Israel ကပွဲခံဖို့တည်းဘာပွဲလဲ။သာရဖျားရှိမှာပွဲခံဖို့။သူသိတယ်spiritual realm မှာဖာရောမသိပေမဲ့စာရန်သိတယ်။သူတို့သွားမယ်ပွဲဟာ။သူတို့သွားမယ်ပွဲဟာ dimension of god ဖြစ်တယ်။ဖယားသခင်နဲ့သူတို့ connect လုပ်လိုက်တာနဲ့သူတို့ရဲ့နယ်နိမိတ်က time မရှိတော့ဘူး။ဒါကြောင့်သူတို့ထွက်သွားတာဟာအပြီးထွက်မှာ။လွတ်လို့မရအောင်။ဖယားသခင်ရဲ့နယ်နိမိတ်ထဲကိုသူတို့ရောက်သွားရင်သူတို့ Egypt ပြန်လာကြအကြောင်းမရှိတော့ဘူး။ဒါကြောင့်ငါသူတို့လွတ်လို့မဖြစ်ဘူး။အဲ့ဒါဖာရောကမေးပြီ။အဲ့ဒီဖျားဘူးလေတဲ့ငါမကြဘူးတဲ့ထာဝရဖျားကိုငါမသိတဲ့ငါ့ကိုလာပြီးထာဝရဖျားဒီပိုင်းလာမလို့နဲ့ငါမသိဘူးတဲ့ဣသရေလအမျိုးသားတို့ကိုငါမလွတ်ဟုဆိုလေဤငါမလွတ်ဘူးกว่าတဲ့သုံးရက်ပဲလေသုံးရက်လေးပဲ off day မရနိုင်ဘူးလားမရအောင်ခွင့်တောင်းတာခွင့်မရအောင်အလုပ်လုပ်ရမယ်အခိုင်ငယ်သုံးပါသူတို့ကလည်းဟေပြဲလူတို့ဤဖျားသခင်သည်ကျွန်တော်တို့နဲ့တွေ့တော်မူပြီတော်တို့သုံးရက်ခရီးသွား၍ကျွန်တော်တို့ကိုဘုရားသခင်ထာဝရဘုရားပူဇော်ရစ်ပူဇော်သောအခွင့်ကိုပေးတော်မူပါသို့မဟုတ်ကာလနာပေဓာပေတစုံတစ်ခုဖြင့်ကျွန်တော်တို့ကိုဒဏ်ခတ်တော်မူလိမ့်မည်ဟုလျှောက်ဆို၏လွတ်ပေးပါတဲ့သုံးရက်ပါပဲတဲ့မတော်ရင်ဘုရားသခင်ကျွန်တော်တို့ဒဏ်ခတ်လိမ့်မယ်အငယ်လေးမှာအေဂုတုရှင်ဘုရင်ကလည်းမောရှိနဲ့အာယုန်သည်တင်တို့မောရှိနဲ့အာယုန်တင်တို့သည်ဤလူများတို့အဘယ်ကြောင့်အလုတ်ပြက်စေသနည်းအမှုတော်ကိုသွား၍ဆောင်ရွက်ကြဟုမိန့်တော်မူ၏တဖန်လည်းပြည်တော်၌ထိုလူတို့သည်ယခုများကြ၏အမှုမထမ်းစေခြင်းကသင်တို့သည်အခွင့်ပေးကြသည်တကားဟုဖာရောဘုရင်ဆို၍ထိုနေ့ချင်းတွင်အုပ်အချုပ်အကြက်စော်တို့ကိုခေါ်ပြီးလင်အုပ်လုဆရာဖို့ကောက်ရိုးကိုလူတို့အားအရင်ပေးတကယ်သို့မပေးနှင့်သူတို့သည်ကောက်ရိုးကိုကို့ဖို့ရှာယူကြစေအုပ်ကိုကအရေအထွက်အဖြစ်အရင်ကဲ့သို့လုဆရာမည်အလင်းမလျော့စေနှင့်သူတို့သည်ပြင်းကြီးကြ၏ထိုးကြောင့်တွား၍ငါတို့ဖျားသခင်အားရစ်ပူစော်ကြဟုကြွေးကြော်တကြ၏တို့ဖြစ်၍စီးကြက်လျက်လှုပ်ကြစေပင်ပန်းကြစေလူမိုက်စကားကိုနားမထောင်စေနှင့်ဟုမိန့်တော်မူ၏အအုပ်အချုပ်အကြက်အစော်တို့သည်ထွက်၍ဖာရောဘုရင်ကကောက်ရိုးကိုငါကိုငါကောက်ရိုးငါမပေးကောက်ရိုးကိုတွေ့နိုင်ရာအရ၌ရှာကြသောတော်လေလှုပ်ရသောအလုပ်ကိုအလင်းမလျော့ရဟုအမိန့်တော်ရှိသည်ဟုလူတို့အားပြန်ကြားကြ၏တို့ဖြည့်ဖြည့်လူတို့သည်ကောက်ရိုးအထွတ်အမိုက်ကိုရှာယူခြင်းကအဲဂုတုပြည်တလျှောက်လုံးတွင်အရရက်ကွဲပြားကြ၏အုတ်ချုပ်တော်သူတို့ကလည်းကောက်ရိုးကိုရသည်ကာလ၌နေတိုင်းလှုပ်ရသည်အတိုင်းပြီးအောင်လှုပ်ကြဟုသူတို့ကိုနှိုးဆော်ကြ၏ဘာရောမင်း၏အုတ်ချုပ်တို့သည်ခန့်ထားသောဣသရေလအမျိုးအကြက်အစော်တို့ကိုသင်တို့သည်အရင်ကလှုပ်သည့်အတိုင်းယနေ့နှင့်မနေ့၌အုတ်လှုပ်ရသောအမှုကိုအဘဲကြောင့်မပီးစည်းစေကြသည်ဟုစိတ်၍ရိုက်ကြ၏ရိုက်ခံရတယ်ဘာလို့ရိုက်ခံရတာလဲအချိန်မလောက်လို့အရင်ကစင်နာကြီးအလုပ်လုပ်တယ်အုတ်လှုပ်ဖို့အတွက်မင်းအခုကအုတ်လှုပ်ဖို့အတွက်ကောက်ရိုးမပီးဘူးဒါပေမဲ့အုတ်ကိုတော့အလုံးတထောင်ပြီးမယ်ဆိုပြီးရမယ်အရင်တော့အလုံးတထောင်ကိုစင်နိုင်မှာကျွန်တော်အုပ်သမားမို့တဲ့ကျွန်တော်နားမလဲပြီးကြမှာလဲပြီးမယ်ပြီးရင်လည်းပြီးမယ်အုပ်အလုံးတထောင်လားအုပ်အလုံးတသိန်းလားယော့စင်နိုင်လို့ဒါပေမဲ့တို့ပြီးတယ်ဒါပေမဲ့တို့ဖျားရှိခိုးလို့မရဒါပေမဲ့အခုဘာရောကမောရှိကဖျားရှိခိုးဖို့ခွင့်လာတောင်းလို့ဘာရောကဘာလုပ်လဲဆိုတော့အရင်နာကြီးပဲအရင်အုပ်အရေးအတွက်ပဲအရင်လိုတော့ကောက်ရိုးမထောက်ပံ့ဘူးကောက်ရိုးသွားရှာရမယ်ဘာလုပ်လိုက်တာလဲ time ကို time အချိန်နေပြီးအလုပ်တိုးသွားတာအချိန်
ဒီအချိန်ရဲ့အောက်မှာထိမ့်ချုပ်ခံရတယ်။ time ရဲ့အောက်မှာကျွန်တော်ဒီနေ့သင်ကိုသင်ပေးမယ်နှုတ်ကပတ်တော်က living outside of time zone time zone ရဲ့အပြင်မှာအသက်ရှင်ခြင်း time zone ရဲ့အောက်မှာအလုံးမပြီးတဲ့အတွက်အရိုက်ခံရတယ်စစ်တယ်အလုံးမပြီးဘူးအကျွေးခံရပြင်းမနေအရိုက်လဲခံရတယ်ဘလောက်ကြာခဲ့ပြီလဲမောရှိပြန်မလာခင်တည်းကအဲကူတူမှာခံနိုင်ရင်မရှိတော့ဘူးအလုံးပြင်းမနေတာဒါဆိုရင် time ကအရေးကြီးတယ်ကျွန်တော်ဒီနေ့မှာ time နဲ့ပတ်သက်ပြီးတော့ဝင်ငါကျင်တယ်ကျွန်တော်တို့အားလုံးပဲအေးဖက်အခန်းကြီး9အခန်းငယ်16အေးဖက်9အခန်းငယ်16မှာယခုနေ့ရက်ကာလတို့ဒီအားလုံးပြော2020ဒီစိုးရုပ်သောကြောင့်ကဲဘာစိုးရုပ်တာလဲဘာဆိုရတာ time ကဆိုရတာယခုနေ့ရက်ကာလတို့ဒီဘာဖြစ်တာလဲဆိုးရုပ်တော့ကြောင့်ဘာဆိုရတာလဲလူကဆိုရတာလား time ကဆိုရတာဆိုရတာလားအဲ့တော့သူကမြေကြီးမှာဘာ effect ရှိလဲဆို time effect ရှိတယ် time ကိုဘာကတိဆောက်ပြီးလဲနေနဲ့လာနေနဲ့လာကြောင့် time ဆိုတာပေါ်လာတယ်ကဘာဦးကျန်14မှာအလင်းအင်ကြီးနှလုံးကိုဖန်ဆင်းတယ်နေ့ကိုအုပ်ဆိုးမဲ့နေနဲ့ညကိုအုပ်ဆိုးမဲ့လဒီနေနဲ့လနဲ့ကဘာအတွက်လဲနေ့ရဲ့အပိုင်းခြားဖြစ်စေနှစ်အပိုင်းခြားဖြစ်စေလက္ခဏာတက်တည်အဖို့ဖြစ်စေချိန်ချက်တော့အချိန်ဒီနေနဲ့လကဘာအတွက်လဲဆိုတော့နေ့တွေလတွေရက်တွေခုနှစ်တွေအတွက်အဲ့တော့ဒီနေနဲ့လရဲ့ effect ကဘာဖြစ်စေလဲမြေကြီးကိုခဲရင်းဆိုးရုပ်စေတယ်ဒါဆိုရင် time မှာဘာရှိလဲဆိုတော့ time effect ရှိအခုတင်ကြုံနေရတဲ့မနှက်ဖြန်နေဘာဖြစ်မလဲတပတ်ခါနေဘာဖြစ်မလဲ तू อ่ะ time ရဲ့ prophecy ဆိုတာရှိတယ်ဒါကြောင့်မလို့ bidding ဆရာလည်းပြောနိုင်တယ်မနှက်ဖြန်ဘာဖြစ်မလဲမှောင်မိုက်နိုင်ငံကလည်းမနှက်ဖြန်ဘာဖြစ်မလဲပြောနိုင်တယ်2020ဘာဖြစ်မလဲပြောနိုင်တယ်ဘာဖြစ်လို့လဲဆိုတော့ time မှာ prophecy ရှိတယ် time က तू อ่ะ setting ချထားပြီးသားဒီနှစ်မှာဒါဖြစ်မယ်ဒီနှစ်မှာခေါင်းပါခြင်းရောက်လာမယ်ဒီနှစ်မှာ bankrupt ဖြစ်မယ်ဒီနှစ်မှာစီးပွားရေးတွေပြိုကျမယ်ဒီနှစ်မှာလူတွေငတ်လာမယ်ဒီ2019မှာ COVID-19 ရောက်လာမယ်2020မှာယောဂပိုးတွေဆက်ဖြစ်မယ်တိုင်းနိုင်ငံတွေမှာ lockdown တွေဆက်ဖြစ်မယ် time ကလူတွေကို control လုပ်ထားတယ်ဘာဖြစ်လို့သေလဲ time ကြောင့်အဲ့တော့ခဲရင်ဆိုးရုပ်တော့ကာလယခုကာလက2020 time calendar ဘာပြလဲခဲရင်ဆိုးရုပ်time ရဲ့အပြင်ကိုထွက်ပြီးအသက်မရှင်လို့ရတော့သင်ဒုက္ခရောက်မှာ time နဲ့မှာနေရင်ဒုက္ခရောက်မှာယနေ့ကာလကဆိုးရုပ်တယ်အဲ့တော့ဘုရားသခင်ကသင်ပေးတယ်အခန်းငယ်16မှာယခုနေ့ရဲ့ကာလသည်ဆိုးရုပ်သောကြောင့်ကာလအချိန်ကိုရွေးနှုတ်ကြလော့အာမင်ပြောကြအောင်ကာလအချိန်ကိုရွေးနှုတ်ကြလော့ဩငါတို့အချိန်ဒီကွာဟိုဒီကာလဒီနေ့နောက်ဆုံးသောကာလရောက်လာငါတို့နေသတိထားအသက်ရှင်ရအောင်အဲ့ဒါပြောရမို့ကာလအချိန်ကိုရွေးနှုတ်ခိုင်းတာအချိန်ဆိုတာကတင်လွန်ခဲ့တဲ့တနာကြီးမှာတင်ဘာလုပ်ခဲ့လဲအဲ့ဒီအချိန်ကတင်အနောက်မှာကြံခဲ့ပြီတင်အကောင်းဆုံးပြန်လုပ်နိုင်တာအနာဂတ်ကအချိန်ကိုပဲတင်ဘာလုပ်နိုင်လဲအကောင်းဆုံးအသက်ရှင်နိုင်တယ်အမေဒီကြံပိုက်ကအနာဂတ်မှာကောင်းကောင်းနေတော့လာမယ့်15မိနစ်မှာကောင်းကောင်းအသက်ရှင်တော့လာမယ့်တနာကြီးမှာဖျားရှိခိုးတော့ကောင်းကောင်းအသက်ရှင်တော့အဲ့ဒါမသိဘူးအခုဘုရားသခင်ဖွင့်ပြနေတဲ့ revelation ကဒီ dimension ကနဲ့နေတယ်ဒီ dimension ကအတိတ်ကနာယီကိုပြန်ရွေးတာ time ကိုပြန်ယူတာသင်ဟာအတိတ်ကိုပြန်သွားတာမဟုတ်ဘူးအနောက်ပြန်ဆုတ်တာမဟုတ်ဘူးအရှိကနာယီကိုလည်းအကောင်းဆုံးအသက်ရှင်မှာမဟုတ်ဘူးခဲရင်ဆိုးရုပ်တဲ့ဒီနေ့ရက်ကြီးထဲမှာဘာလုပ်တော့မလဲသင်ရဲ့ time ကိုသင်ဆွဲထုတ်တာအဲ့တင်ရခဲရင်ဆိုးရုပ်တဲ့စီစဉ်တွေကနေတင်ရစီစဉ်တွေကနေစီစဉ်ပြန်ဆွဲထုတ်တာဒီနေ့နှုတ်ကပတ်တော့နားထောင်ပြီးတဝက်လောက်ကြောင်းသွားလိမ့်မယ် time တွေကနေ time ပြန်ထုတ်တာအလုံးပြောင်း time တွေကနေ time ပြန်ထုတ်တာတင်ဒီနေ့တင်ပေးမယ်အာမင်
တင်ဟာမနစ်ကနှုတ်ကပတ်တော်နဲ့ခွာသိရကြံခဲ့တယ်ကျွန်တော်အရန်အရန်တိတ်ငယ်ခဲ့တယ်အဲ့တရားဟောချက်တွေကြည့်ပြီဟာလေလုယာယောဘ38စနစ်ယောဘ38ဟုံးဒါကာလာပါဆာယာဣတလာဘရှန်တလာဘစိကတင်ဒီတသက်လုံးတွင်တခါမှနနက်ကိုမှားထားဘူးတလို့မိုးတောက်လင်းကိုနေရာချထားဘူးတလို့မနက်ကို morning morning ကိုမှားထားဘူးတလားတဲ့မိုးတောက်အလင်းကိုနေရာချဘူးတလားတဲ့သင်က time ကို command လုပ်တာသင်က time ကို locate လုပ်တာ time controller ကြီးကျွန်တော်တို့ဘုရားသခင်က remote control ပေးထားတယ်ဘာအတွက် time ကို manage လုပ်ဖို့အတွက်time ကိုမနက်ကိုမှားထားတယ် morning morning ကမျိုးမှားထားပြီเนาะ tomorrow morning ငါအကောင့်တွေပတ်စံထည့်ဖို့မပြီးနဲ့သင်မမှားဘူးမလားကျွန်တော်အမြင်မှားတယ်သင်ကျွန်တော်လျှော့ဝှက်ချက်တွေသင်ပေးနေအာမင်သင်ဘုရားသခင်ကြီးပဲလှိမ့်ပြောနေသင်ဒီမြေကြီးမှာအုပ်ဆိုးလာသင်ဒီမြေကြီးမှာအုပ်ဆိုးခိုင်းတာဘုရားသခင်ကနက်ကိုသင်တစ်ခါတော့မှားဘူးလားမနက်ဖြန်မနက်ကကျွန်တော်ရှိဝင်ငွေတွေများစွာစီးစင်းမဲ့မနက်ဖြစ်တယ်။အာမင်။မိုးတောက်အလင်းကိုနေရာချဘူးလားတဲ့။ time ကိုပြောတာ။ဒီအလင်းကပါလေ။နေ့ကိုအုပ်ဆိုးမဲ့အလင်းအိမ်ကြီးနဲ့ညကိုအုပ်ဆိုးမဲ့အလင်းအိမ်ကြီး။နေ့အပိုင်းချဖို့ရက်အပိုင်းချဖို့ခုနှစ်အပိုင်းချဖို့ဒီ time ကိုဒီ calendar ကို2022 January 5ရက်မြောက်တော့နေ့ဂျောရှွာအကောင့်တွေကိုပတ်စံအဆက်မပြတ်ဝင်နေနေကျွန်တော်ပဲပြောနေတာသင်ကမပြောဘူးသင်ရှိမလာတော့ဟာလေလုယာဟာလေလုယာသင်ဒီနေနမိတ်ကိုသင်နားမလဲဘူးဒီနေနမိတ်ကိုယောရှုနားလေတယ်အဲကြောင့်ယောရှုကပြောတယ်နေကိုမှားထားတယ်တယ်မထွက်နိုင်တယ်အာမင်အရေးပြဘာပြောဆိုယောရှုကငါပတ်စံနေစွဝင်နေနေဒီတိုင်းနေအောင်24နာရီဆက်နေအောင်အာမင်ယောရှုက play လို့မပြောမချင်းနေက play လို့မရအာမင်လာယောရှုက play လို့ပြန်မနိုင်မချင်းလာက play လို့မရနေနဲ့လာနဲ့ကိုဘာလုပ်ထားလဲဆိုလို့ရှိရင်နေုံနဲ့ပတ်စံနေဝင်နေနေုံနဲ့ဒီတိုင်းနဲ့ hallelujah နောက်တရက်မပြောင်းနဲ့အောင်နဲ့ဒီနေ့ပဲထားတယ်ဒီနေ့ off day တယ်နောက်တရက်မပြောင်းနဲ့အောင်ဒီနေ့ပဲတယ်ဒီနေ့ဖျားရှိခိုးတယ်နေ့ဒီနေ့ပဲထားအောင်ကျွန်တော်အလုပ်ထွက်ခဲ့တာ10နှစ်ရှိပြီကျွန်တော် off day က10နှစ်ရှိပြီကျွန်တော်ကနေနဲ့လာနဲ့ကိုအလုပ်ပြန်လုပ်မဲ့နေလို့ play ပြန်မနိုင်မချင်းကျွန်တော်အလုပ်မလုပ်တော့ကျွန်တော်ခြိဆောင်ချင်းတက်ပြီးမှနှိပ်တော့မှာฮาเลลูยาฮาเลลูยาကျွန်တော်အလုရှင်ရစောင့်နေတာဂျောရှွာကြီးပြန်မလာသေးဘူးသူတက်တော်ချမ်းသာပါ ਈ ฮาเลลูยาอาเมนကျွန်တော်ออฟเดย์อ่ะฉีဆောင်ခြင်းနေ့ ठी ဒီမြေကြီးอ่ะထွက်သွားတဲ့ဒီออฟเดย์ပဲဘာလုပ်လိုက်တာလဲနေကိုမှားထားတာဘာကိုမှားထားလဲ time ကိုမှားထားတာကျွန်တော်ออฟเดย์က24နာရီမဟုတ်တော့ကျွန်တော်24နာရီကိုဒီ24နာရီကိုမပြီးတော့ယောရှုလိုပဲနေကိုမှားထားတယ်ဒီတိုင်းနေကိုယောရှုနေ့ရက်မှာ24နာရီပျောက်သွားတယ်။ဘာလို့ဆိုယောရှုကလောကမှာပျောက်သွားတဲ့24နာရီထဲမှာယောရှုနေခဲ့တာ။အာမင်။အာမင်။အာမင်။ဟာလေလုယာ။ဟာလေလုယာ။အချို့တွေရဲ့ time ကဘုရားရှိခိုးလို့တော့မရဘူး။အချို့တွေရဲ့ time ကအရိုက်တောင်ခံရသေးတယ်။အချို့တွေရဲ့time ကနှိပ်စက်ခံရတယ်အချို့တွေရဲ့ time ကပတ်စံထုတ်စရာမရှိဘူးအချို့တွေရဲ့ time ကအလူငွေထဲစရာမရှိဘူးအချို့တွေရဲ့ time ကဖျားကိုပေးစရာမရှိဘူးဖျားသခင်ကတင့်ကိုဒီနေ့မှာဘာကိုရွေးနှုတ်ဖို့တင်ပေးလဲဆိုတော့ time ကိုပြန်ရွေးနှုတ်စေခြင်းတယ်ဘာဖြစ်လို့လဲ time ကတင့်ရဲ့လစာပဲတင့်ကိုလစာတတိယဘာနဲ့ပေးလဲ time နဲ့ပေးတာတင့်တရက်လောက်ရင်တရက်ဝင်ခွေတစ်လလောက်ရင်တစ်လဝင်ခွေတင့်က time ကိုရက်30ရှိရင်ရက်30စာပတ်စံဝင်တယ်အဲ့တော့တင့်ဘဝမှာဘာရှုံးနေတာလဲ time ရှုံးနေတာဘုရားသခင် time ပြန်ပေးမယ် time ပြန်ပေးမယ် time ပြန်ပေးမယ်ရာခာသာထလာပါယာရှာခာထလာပါစာယာဣခရန္ဒလာပါယာကျွန်တော်ဝိညာဉ်ထဲမှာခံစားတင်နားမလဲကျွန်တော်တို့ယောလအခန်းကြီးနှစ်အငယ်24ကိုဖတ်ရအောင်အငယ်25ကိုဖတ်ရအောင်ယောလအခန်းကြီးနှစ်အငယ်25
ယောလနှစ်25အရာဘကြိုင်ရာလက်ကြိုင်ခါတိလကြိုင်ဂါဇန်ကြိုင်ဟိတိဟုသောငါစီလွတ်တော်ငါဤမအာဘိုချေတို့ကိုက်စားသောနှစ်ပေါင်းကာလကိုငါပြန်ပေးမည်အာမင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 ်ဘုရားသခင်ကဒီကြိုင်နေရာဘာကိုကိုက်စားဝါလဲသူတို့ကိုက်စားတဲ့နှစ်ပေါင်းကာလဘာကိုကိုက်စားသွားလဲနှစ်ပေါင်းကာလကိုကိုက်စားဝါသင်ဘာတွေအကိုက်ခံနေရလဲ time တွေအကိုက်ခံနေရတယ်သင်ရဲ့နှစ်တွေအကိုက်ခံနေရတယ်သင်ဟာဒီနေ့နှစ်30ရှိပြီနှစ်20ရှိပြီမလေးရှားမှာလားဘယ်နိုင်ငံမှာလဲဒီဝင်ဝေးပဲ time တွေအကိုက်စားခံကျွန်တော်ကအဲ့ဒီ time နဲ့နမိတ်ထဲကကျွန်တော်ထွက်လာပြီကျွန်တော်နောက်ထပ် revelation တစ်ခုနဲ့ကျွန်တော်အသက်ရှင်တယ်ကျွန်တော်လည်းဖာရောအောက်မှာနေခဲ့ရဘူးတယ်ဖာရောအောက်မှာပင်ပန်းခဲ့ရဘူးတယ်ဖာရောအောက်မှာဇပွဲထိုးလုပ်ခဲ့ရတယ်ဘုရားကြောင့်တက်ချင်တယ်ရင်မတက်ရဘူးဒါပေမဲ့ဘုရားသခင်ရဲ့ဒီဗျာဒိတ်တော်ကိုတေချာလေ့လာတယ်ဖာရောအောက်မှာနေခဲ့တဲ့ဝင်ငွေရဲ့နှစ်30နှစ်ပေါင်း30စာကိုမလေးရှားနိုင်ငံမှာအလုပ်လုပ်ခဲ့တဲ့လာဇာရဲ့နှစ်ပေါင်း30စာကိုဒီဇင်ဘာတလထဲမှာအလှငွေထည့်လိုက်ပြီဟာလေလုယာတင်ကနှစ်30မှာကြံခဲ့ပြီတင်နှစ်30မှာကြံခဲ့ပြီတင်ကျွန်တော်ရှိရောက်ဖို့နှစ်30ဖြတ်ရအောင်ကျွန်တော်ရဲ့တရက်အထဲမှာကျွန်တော်နှစ်30ထည့်ထားတာ။တင့်ရဲ့တရက်က24နာရီပဲရှိတယ်။ကျွန်တော်ရဲ့တရက်ကနှစ်ပေါင်း30ရှိတယ်။တင့်ကိုဘုရားသခင်ကဒီနေ့မျက်စိဖွင့်ပေးပါစေ။အာမင်။တင့်ရဲ့24 hour နဲ့ကျွန်တော် 24 hour မတူတော့ဘူး။တင့်ရဲ့24 hour တနာရီကို ringgit တနာရီကို ringgit 100။ကျွန်တော်ရဲ့24 hour ထဲမှာက1 hour ထဲမှာကတန်းကြီးရဲ့ရှိတယ်။ဘာဖြစ်လို့လဲ။ကျွန်တော်ကအချိန်ကိုပြန်ရွေးနှုတ်ထား။ကျွန်တော်ရဲ့ today ထဲမှာတတိယရဲ့ရှိတယ်။တင်ရဲ့ today ကတိတ်ကိုနင်းလွန်းတယ်။တင်ရဲ့24 hour တွေကလူသားဖြစ်တယ်။ကျွန်တော် eternity တွေကလူသားဖြစ်တယ်။ hallelujah hallelujah တင်ရဲ့24 hour တွေကလူသား24နာရီပဲရှိတယ်တင်ဘွား။ကျွန်တော်ရဲ့ time က eternity ထာဝရကာလရှိတယ်။ oh rabaka satala baya shata tata basakaya အချို့တွေသူများတွေရဲ့နောက်နှစ်ပေါင်း30ရဲ့အရှိမစောင့်နေပြီ။ပြောလိုက်ငါစောင့်နေပြီအားလုံးပြောငါစောင့်နေပြီငါစောင့်နေပြီဟာလေလုယာငါစောင့်နေပြီအာမင်အာမင်မင်းရဲ့နှစ်30ဝင်ငွေတို့ငါငါစောင့်နေပြီငါအဲ့ဝင်ငွေနဲ့စောင့်နေပြီဟုတ်ပြီတင့်ရဲ့တရက်ရဲ့ဝင်ငွေကနှစ်30ဝင်ငွေဖြစ်လာမယ်ယေရှုနာမနဲ့ကြီးညာတယ်ဒီနေ့ဖခင်တခင်ကတင့်ရဲ့အချိန်ကိုပြန်ရွေးနှုတ်မယ်တင့်ရဲ့အချိန်နဲ့တင့်အသက်ဘယ်လောက်ရှိပြီလဲတင့်အသက်ဘယ်နှစ်ရှိနေပြီလဲတင့်အသက်က30လား40လားဒီထဲမှာဆိုရင် 90 80 အထိဖခင်တခင်ကတင့်ကိုပြန်ရွေးနှုတ်ပေးမယ်အာမင်အာမင်ပါဝရွေးနှုတ်ပေးမှာလေ time ကိုရွေးနှုတ်ပေးမှာ hallelujah hallelujah သင်ရဖျားသခင်ရဲ့နိုင်ငံတော်မှာအလွန်ကြွယ်ဝစွာပေးနိုင်တော်သူဖြစ်လာမယ် amen ဖျားဘာပြောလဲဆိုတော့ငါဤမဟာဘိုချီတို့ကိုက်စားတဲ့နှစ်ပေါင်းကာလဘာဥပြန်ပေးမှာလေငါမဟာဘိုချီတွေဆုံးရှုံးခဲ့တာဘာရှုံးခဲ့တာလဲခုနှစ်တွေရှုံးခဲ့တာငါမဟာဘိုချီတွေရှုံးခဲ့တာ time ရှုံးခဲ့တာအဲ့တော့ငါအဲ့ time ကိုငါ restore ပြန်လုပ်မယ်Hallelujah. ငါမဟာဘိုချီတွေကိုကိုက်စားထားတဲ့နှစ်ပေါင်းကာလကြီး။အသင်းရဲ့အဲ့ဒီ time ကဘာ time လဲ။အရှုံးခံရတဲ့ time. အဲ့ဒီ time ကဘာလဲ။ခဲရင်ဆိုးရုပ်သောကာလ။အဲ့တည်းဘာပြန်လုံးလဲ။ခဲရင်ဆိုးရုပ်တဲ့ကာလတွေနဲ့ time ပြန်ယူမယ်။ time ကိုပြန်ယူတာ။ကာလကိုပြန်ယူတယ်။အသင်းရဲ့ today က24 hour မဟုတ်တော့30ရက်ဖြစ်လာမယ်။တင်ရ24နာရီကနှစ်ပေါင်း30ဖြစ်လာမယ်။တင်ရ48နာရီကနှစ်ပေါင်း60ဖြစ်လာမယ်။ In the name of Jesus ။တင်ရဝင်ငွေက24နာရီဝင်ငွေမဟုတ်တော့ဘာဖြစ်လို့ဆို time ကတင်ရပတ်စံဖြစ်တယ်။ဖခင်က time ကိုပြန်ပေးမယ်လို့ပြောတာ။ money ပြန်ပေးမယ်လို့ပြောတာ။ hallelujah ။ဖခင် money ပြန်ပေးမယ်။ amen ။ amen ။ is ready ။နှစ်ပေါင်းများစွာအလုပ်လုပ်ခဲ့တယ်။ပတ်စံမရအောင်။ဘာဖြစ်တာလဲ။ခေရင်ဆိုးရတော့ကာလာ။ဖခင် time ပြန်ပေးတယ်ထွက်လာတော့ဘာနဲ့ထွက်လာလဲရွှေတစားငွေတစားအဝိတစားနဲ့ထွက်လာတယ်ငါကြီးလူတို့ဒီထွက်လာတော့ကလက်ချီဗလာနဲ့မထွက်လာရဖခင် time ကို restore ပြန်လုပ်ပေးတာသူတို့ရဲ့တရက်ဝင်ငွေကလွန်ခဲ့တဲ့နှစ်ပေါင်း400ဝင်ငွေဖြစ်လာတယ်တင်းရဲ့ဝင်ငွေတွေကိုယေရှုနာမ၌ restore လုပ်တယ် time ကိုကျွန်တော်ဒီနေ့မှာကျွန်တော် prophetic anointing နဲ့ဒီနေ့မှာတင်းရဲ့နယ်နိမိတ်ကိုချိန်ညားနေတာတင်းရဲ့နယ်နိမိတ်က
prosperity time အုပ်ဆိုးတဲ့နေနမိတ်ဖြစ်လာမယ်။တင့်ရဲ့နေနမိတ်ကကြွယ်ဝမှုတွေအုပ်ဆိုးတဲ့နေနမိတ်ဖြစ်လာမယ်။ယေရှုနာမ၌ချင်းကြတယ် in the name of Jesus. In Jesus name what to kraba hasala baya. Hallelujah. Shata ba hasata. Manda kaya la baya. ဘုရား time ပြန်ပြီးမယ်။အဲ့ဒီ time ကို restore လုပ်မှာအခန်းငယ်26မှာဘာပြောလဲ။တင်းတို့ဒီဝါဆိုတာစားရကြလိမ့်မယ်။ဘာဖြစ်မှာလဲ။ပြောအဝါစားမှာ။ပတ်စံတွက်ပြီးသမင်းစားဖို့ပတ်စံကြီးပြန်ကြည့်ရဆိုရင်တင်ရကျွန်တော်ပြောတဲ့နေနမိတ်ထဲမရောက်သေးဘူး။တင်မရောက်သေးဘူးဆိုဘာမရောက်ဘူးလဲတလား။အကန့်ငယ်28ဖတ်ကြည့်။ထို့နောက်မှာအလုံးပြောထို့နောက်မှာငါကြီးလူတို့ပေါ်တော့ငါကြီးဝိညာဉ်တော်ကိုငါသွန်းလောင်းပြီ။လူမျိုးတကာတို့ပေါ်တော့ငါကြီးဝိညာဉ်ငါသွန်းလောင်းပြီ။တင်တို့ရဲ့သားသမီးတို့ဒီ prophet ညံနဲ့ဟောကြားလိုက်ပြီ။ဘာဖြစ်ဦးမလဲ။အသက်ကြီးသောသူတို့ဒီနမိတ်အိမ်မက်တို့ကိုမြင်မက်ရကြလိမ့်မည်။အသက်ငယ်သောသူတို့ဒီလည်းပြားတဲ့ယူပါယုံတို့ကိုမြင်ရကြလိမ့်မည်ယူပါယုံတွေရတာပရောဖက်တွေပြူတာဘာပြီးမှလဲအဝစားပြီးမှသင်ပတ်ဆိုင်အိတ်ကအရင်ဘရုတ်ဖြစ်နေသင်ပရောဖက် level ကိုလာလို့မရအောင်အာမင်အရေးပဲပါလားကျွန်တော်တို့ level ကိုလာလို့မရအောင်အာမင်အာမင်အာမင်သင်ကဘာစားချင်းချင်းအဝစားနိုင်တဲ့ level ရောက်ပြီဆိုငါဟိုယူပါအောင်ရရမဟုတ်ဘာပြောပြော prophecy hallelujah ကျွန်တော်ဘာပြောပြော prophecy မျက်စိပိတ်သည်ဖြစ်စေဖွင့်သည်ဖြစ်စေပိတ်လိုက်မှာပဲ24နာရီလုံးကြောက်ဖွင့်ထားပြီးတော့ prophet ပြုကန်ဒီမှာတမိနဲ့ကောက်ပိတ်တဲ့တဲမှာမပါဘူးပိတ်လိုက်တဲ့အချိန်မှာယူပါအောင်မြင်သွားမှာမဟုတ်ဘာဖြစ်လို့လဲဝိညာဉ်တော်ကြောင့်ရတာ prophecy ဆိုဝိညာဉ်တော်ကြောင့်ဝိညာဉ်တော်ကျွန်တော်နဲ့အတူရှိနေတယ်ကျွန်တော်ဘာပြောပြော prophecyတနေ့လုံး10နာရီလုံးစကားထိုင်ပြောတော့ကျွန်တော် prophecy မဟုတ်ပဲခဏနေကြမှာငါ prophecy 10 minutes စာပေးမယ်ဆိုတော့ကျွန်တော်10 minutes prophet ဖြစ်နေတယ်ကျွန်တော် 10 hour prophet ဖြစ်တယ်ကျွန်တော်ရဲ့10နာရီလုံးစကားပြောနေတာအလုံးက prophecy တွေကြီးပဲအဲ့ကျွန်တော်ဘုရားမှာအနှုတ်လက္ခဏာမရှိဘူးရှုံးနေခြင်းအကြောင်းမရှိဘူးရှာခလာဘာစာထာရဘာယာဖခင်တင့်ကိုအဲ့နေနမိတ်ကိုခေါ်လာပေးပါစေရှာရဘန်ဒရဘုံစေခရီဘီဟန်ဒိုင် hallelujah ရှာရဘဟာခစာထာလာဘာယာတင်တို့ဒီဝါစွာစားရကြလိမ့်မည်တဲ့ဘုရားရှင်ကျွယ်ဝတဲ့ level ကိုခေါ်လာမယ်။တင်စာမေးပွဲအောင်ပါစေ။ထို့နောက်မှာစာမေးပွဲအောင်ပြီးမှထို့နောက်မှာငါ့ရဲ့ဝိညာဉ်ကိုတင်တို့ပေါ်သူငါ့ငါသွန်လောင်းမယ်။ hallelujah ။ဘာလို့ရမှာလဲ။တင်တို့ဒီ prophet ညံနဲ့ဟောကြလိမ့်မယ်။တင်တို့ညံရိုးရိုးညံမို့တော့ prophet ညံဖြစ်လာမယ်။ပတ်စံအိတ်ကတည်းပြည်တာနဲ့ prophet ညံဘုရားသခင်ကိုတင်ပြန်ပြီးတော့ဘုရားသခင်နဲ့ပြန်တွေ့ကြည့်အောင်။တင်ဘုရားသခင်ကဘာဘုရားလဲဆိုတာ။ hallelujah ။ hallelujah ။ယေရှုခရစ်တော်ရဲ့စစ်သူရဲတော်မူကဆင်းရဲဒုက္ခကိုသီးခံမယ်လေဆရာ။ခရစ်တော်ရဲ့စစ်သူရဲ့တင်ထန်တာတပည့်တော်တွေဆင်းရဲတယ်လို့ထင်တာကျွန်တော်ဖတ်တဲ့ကျမ်းစာဥမှာပါတယ်တပည့်တွေတယောက်မှမဆင်းရဲသင်ကျမ်းစာဥပြောင်းဖို့လိုပြီကျွန်တော်ကျမ်းစာဥငှားဖတ်ဖို့လိုတယ်ဟာလေလုယာသင်လိုက်တဲ့ယေရှုကပတ်စံမရှိလို့နွားတင်ကုန်းမှာမွေးရတာကျွန်တော်ယေရှုကဟိုတယ်သွားငှားတာဟိုတယ်အခန်းမှာအားလို့ဟာလေလုယာသင်ကျွန်တော်ယေရှုကိုပြောင်းကိုးွယ်ဖို့လိုပြီတဲ့ဒီနေ့မှာကျွန်တော်ဖိတ်ခေါ်တယ်ကျွန်တော်ယေရှုကအဝကျွေးတဲ့ယေရှုဖြစ်တယ်ခွပ်ဖလားကိုရှံအောင်ပေးတဲ့ယေရှုဖြစ်တယ်ကျွန်တော်ယေရှုကအမျိုးသမီးတယောက်ကယေရှုကိုအလှူငွေပေးကြတယ်ပေးစရာစီပလင်းပဲရှိတယ်အဲ့စီပလင်းတော့အင်ဂျီပေါ်မလောင်ရဲယေရှုရဲ့ခြေတော်ရင်းမှာလောင်းလိုက်တယ်ယူဒရှကာယုကတွေ့တော့ဗာပြောလဲဒီစီကိုသွားရောက်ရင်နဲ့ဒေနာဤအပြား300ရမယ်ဒေနာဤတပြားတရက်လောက်ခအပြား300ကရက်ပေါင်း300လောက်ခလူတယောက်ရဲ့တနစ်ဝင်ငွေကယေရှုရဲ့ရေမွေးပဲရှိတယ်။တင့်ရဲ့ရေမွေးကလူတယောက်ရဲ့တနစ်ဝင်ငွေဖြစ်လာမယ်။တင့်ရဲ့ဝင်ငွေကစင်ကာပူနိုင်ငံမှာတနစ်စာအလုပ်လုပ်တဲ့ဟာလေလုယာတနစ်စာအလုပ်လုပ်တဲ့လူရဲ့ဝင်ငွေကတင့်ရဲ့ရေမွေးပလင်းဖြစ်လာမယ်။ဟာလေလုယာယေရှုနာမနဲ့ကောင်းချီးပေးတယ်။အဲ့ level တင်ရောက်လာပါစေ။အဲ့ level တင်ရောက်လာပါစေ။တင်ကျွန်တော်ယေရှုကိုပြောင်းပြီးကြည့်ဖို့လိုလာပြီ။တင်ယေရှုနဲ့တင်နေနေတာနည်းနည်းကြပြီတင်ယေရှုကဘာယေရှုဖြစ်လိမ့်မယ်အဲ့ဒါဆိုဟာလေလုယာခရစ်တော်သိကျွေဝါတယ်တမာကျမ်းစာကိုတိတိကျကျလိလာတဲ့အခါခရစ်တော်သိကျွေဝါတယ်ခရစ်တော်ခေါင်းချစရာနေရာမရှိဘူးဆိုတာဒီလူတွေကိုစမ်းလိုက်တာခရစ်တော်ကသိကိုကျွေဝါလုံးနေယေရှုနောက်လိုက်တဲ့တပည့်တော်တွေကိုယ်တိုင်ကောင်းကောင်းသိတယ်ယေရှုဘလောက်ချမ်းသာတယ်ယေရှုတထေးတယောက်ကပြောတယ်သာရတဲ့ရဖို့ဘာလို့ရမလဲယေရှုကရှိသမျှရောင်းပြီးတော့တဲ့
ဆင်းရဲသားတွေကိုပေးတယ်ဒီလူကငွေရတတ်တော်သူဖြစ်လို့တဲ့စိတ်မသာညီးတွားစွာဖြင့်လှည့်ပြန်သွားတယ်ယေရှုခရစ်တော်တပည့်တော်တွေနဲ့တွေ့တော့ဗာပြောလဲမင်းတို့ကြည့်တယ်ကလအုပ်ကအနဘာကိုရှုလွယ်တယ်ဒါပေမဲ့တထေးကတော့ကောင်းငင်မဝင်ဖို့ခက်တယ်တပည့်တော်တွေကဗာပြောလဲထိုစကားကိုကြားတော့တယ်အံ့ဩခြင်းရှိတယ်ဒါဆိုရင်လည်းဘသူကောင်းငင်ရောက်ပါလေတဲ့အားလုံးစိတ်လေပါတယ်ဘာဖြစ်လို့လဲတထေးတွေကောင်းငင်မရောက်ဘူးပြောတော့ဒီတထေးတွေစိတ်တက်ကြဟာလေလုယာတထေးတွေကောင်းငင်မဝင်နိုင်ဘူးလို့ပြောတော့ယေရှုနောက်လိုက်တဲ့တပည့်တွေဟာအဲ့ဆိုငါတို့ဘယ်လိုလုပ်မလဲတင်းဘုရားသခင်မျက်စိဖွင့်ပေးပါစေယေရှုနောက်လိုက်တဲ့တပည့်တွေကိုတင်းအချင်းမလို့အချင်းမတင်နဲ့အချင်းမတင်နဲ့ဟာလေလုယာတထေးတွေကောင်းငင်ဝင်ဖို့ခတ်တယ်ပြောတော့ပေတုတို့ရှော့ဖြစ်သွားတယ်အဲ့ဆိုငါတို့ဘာလုပ်ရင်ကောင်းမလဲHallelujah, Hallelujah. ယေရှုနောက်လိုက်တဲ့တပည့်တွေအားလုံးကတထေးတွေပဲ။ဒါကြောင့်ယေရှုကပြောတာဧဝံဂေလိသွားရင်လည်းရွှေတွေ၊ငွေတွေ၊ကြီးဝါတွေမယူပါနဲ့တဲ့။ဧဝံဂေလိသွားရင်အလူခံလို့မပြောဘူး။ရွှေမယူပါနဲ့တော့။ဘာဖြစ်လို့လဲ?တထေးတွေ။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 ဒီမှာလည်းတထေးတွေဖြစ်လာပါစေ။ယေရှုနောက်လိုက်တဲ့သူတွေဧဝံဂေလိသွားရင်စိတ်နဲ့ရွှေတွေထားခဲ့တော့။တပြားမှမရှိပဲယေရှုကဘာလို့ပြောမှလဲ?မယူဝါနဲ့ဆိုတော့ပေတရုလက်မှာရွှေတွေအကွင်းလိုက်ဆွတ်ထားလို့ပေတုထားခဲ့တယ်အဲ့ဒါယောဟန်စိန်ဝင်ထားခဲ့အင်းဝင်လိသွားမှာဘုရားရှင်ကတင့်ကိုမျက်စိဖွင့်ပေးပါစေတင့်ရဲ့အိတ်ကထဲမှာဘုရားရှင်ကဒီနေ့ထဲမဲ့အရာကိုမြင်ကြည့်ပါဒီ season ဒီနာရီကဘုရားခင်တင့်ကိုဝါဆိုကြွေးမဲ့ season ဖြစ်တယ်ဒီကာလဘုရားခင်တင့်ကိုဝါဆိုကြွေးမဲ့ကာလဖြစ်တယ်ဘုရားရှင်တင့်ကိုငွေချင်းနဲ့နမိတ်မှာကောင်းချီးပေးမဲ့ကာလဖြစ်တယ်တင်ဟာလုံးဝမစင်းရဲရလုံးဝမစင်းရဲရတင်ဒီနေ့တင်ခရစ်ဝင်ကျမ်းကိုဖတ်တဲ့အခါယေရှုနောက်လိုက်ကစင်းရဲရတယ်ဆိုတဲ့အတွေးခေါ်ဖျောက်ဖို့လိုပြီယေရှုခရစ်တော်နောက်လိုက်တဲ့အကုန်လုံးတထေးတွေယူတယ်ဒါကြောင့်ယေရှုကပြောတာစင်းရဲသားတွေကမင်းတို့နဲ့အတူအမြဲရှိပါတယ်ငါမူကားတဲ့အတိတ်ပဲဟိုဘက်ကစင်းရဲသားဒီဘက်ကမော်တီမီလီယံနဲ့စင်းရဲသားတွေကမင်းတို့နဲ့အမြဲရှိမှာငါတော့တယ်စင်းရဲယေရှုပါစင်းရဲသားဆိုယေရှုကစင်းရဲသားတွေငါတို့တွေကမင်းတို့နဲ့အတူအမြဲရှိမှာပြောမှာဒါကြောင့်မလို့ယူရရှက်ကယူကပြောစင်းသားတွေပေးလိုက်တာမဟုတ်ဘူးတဲ့ဘာလို့ဒီတထေးပေါ်မှာသွားလောင်းတာလဲတင်းဘုရားရှင်ကဒီနေ့မှာအဲ့ဒီ level တွေကိုခေါ်လာမယ်ဘာအဖြစ်လဲဆိုတော့ time ကို restore လုပ်ခြင်းအဖြစ်သူ့ရဲ့အချိန်ကိုဘုရားသခင်ကပြန်ပြီး restore လုပ်မယ်ခဲရင်ဆိုးရုပ်သောကာလဖြစ်တော့ကြောင့်ကာလအချိန်ကိုရွေးနှုတ်ကြလောတခြားဟာကိုကျွန်တော်တို့ပြန်မရွေးဘူးဒီအချိန်မှာ supernaturally အချိန်ကိုပြန်ဆွဲထုတ်မယ်ကျွန်တော်တို့ဒီနေ့မှာတင်းရဲ့အထဲကိုကျွန်တော် time တွေကိုပြန်ယူလာတယ်ကျွန်တော်ဟာ time commander ဖြစ်တယ်ကျွန်တော်ဟာ time commander ဖြစ်တယ်ကျွန်တော်တင့်အထဲကို time တွေပြန်ယူလာမယ်တင့်ရဲ့ဝင်ငွေက230ဝင်ငွေဖြစ်လာမယ်တင့်ဟာလာမယ့် season ထဲမှာတင့်တယောက်သေးရဖျားသခင်ရဲ့နိုင်ငံတော်မှာပေးကမ်းမှုတွေဟာ230စာဝင်ငွေလောက်ရှိလာမယ်နှစ်ပေါင်း30ဝင်ငွေနှစ်ပေါင်း30ဝင်ငွေတွေမျိုးစေ့ကျဲလာတော့မယ်တင့်ရအခုထိဆရာအကျွေးတွေနဲ့ပတ်စံတွေခတ်နေလို့ဆူတောင်းပေးပါအောင်ဆရာရဲ့ဆူတောင်းခြင်းလေးကိုအထူးလိုအပ်တယ်ကျွန်တော်မတောင်းတော့အဲ့ဆူတောင်းကြတခါလည်းမတောင်းဘူးကျွန်တော်ရှိစာမပို့ပါနဲ့ကျွန်တော်မတောင်းတော့သင်မြင်ဘူးခဲ့တဲ့ပါစတာတွေရှိသွားပါဘာလို့ကျွန်တော်စံစာဖတ်ပြီးနောက်ပိုင်းကျွန်တော်နားလေတဲ့ဘုရားသခင်ကအဲ့ပုံစံမလုပ်ကျွန်တော်ဘုရားသခင်ကစင်ရဲသားတို့အဝမ်းမြောက်စရာအကြောင်းကြားပြောခြင်းကငါ့ကိုပိတ်သိမ့်တယ်ကျွန်တော်ဘုရားသခင်ကစင်ရဲသားတွေကိုမလုပ်လဲကြားပြောစီခြင်းကတင့်ကိုသူအဲ့ဒီကြွယ်ဝခြင်းနဲ့နမိတ်ကိုကြားစေခြင်းနဲ့အဲ့ဒါတင့်ကိုလွတ်မြောက်စေမှာဆူတောင်းချက်ကလွတ်မြောက်မှာမဟုတ်တင့်ကိုအခုပြောတဲ့စကားလုံးတွေကလွတ်မြောက်စေမှာဒီနေ့ဒီအစီအစဉ်မှာလာခြင်းကတင့်ကိုလွတ်မြောက်စေမယ်ဒီနေရာမှာတင်ရောက်လာခြင်းကတင့်ကိုလွတ်မြောက်စေမယ်ယေရှုခရစ်၏နာမတော်၌ကြီးညာတယ်တင်လွတ်မြောက်ပြီတင်ဟာဆင်းရဲတဲ့နေနမိတ်ကလွတ်မြောက်ပြီတင်ဟာကြွယ်ဝတဲ့နေနမိတ်ထဲကိုရောက်လာပြီတင်ဟာ time limit အောက်မှာမရှိတော့ဘူးအိုးဖျားရှိကိုဖို့အတွက်အချိန်မအားနိုင်အောင်အလုံးလုံးစရာအကြောင်းမရှိတော့ဘူးယေရှုနာမ၌တင့်ကိုဆွဲထုတ်တယ်ဒီ2020မှာဒီအစီအစဉ်ထဲမှာပါတဲ့သူတွေနှစ်ပေါင်းများစွာမထွက်ခွာနိုင်တဲ့နေနမိတ်ကနေထွက်ခွင့်ရမယ်။ဒီ2020ထဲမှာဒီ2020ကသင် off day အပြီးယူတဲ့နှစ်ဖြစ်တယ်။အာမင်။သူများရှိမှ cut ပြီးတော့နေတာမျိုးပြောတာမဟုတ်။ off day အပြီးယူပြီးသူများအိမ်မှာ cut နေတာမျိုးမဟုတ်။သင်ဝါစွာမစားဘဲနေတော့ off day အပြီးမယူနဲ့။သင်ဘုရားသခင် off day အပြီးယူစေတာ။ဝါစွာကြွေးပြီးတော့မှဝါစွာစားရတဲ့နေ့ကျွန်တော်ကဆရာ George White ပြောခွန်ရရတယ်ကျွန်တော်ပဲ off day ယူပြီးတော့သူများအိမ်မှာထမင်းကတ်စားတာကိုပြောရမှာမဟုတ်ဘူးတင်းဘုရားသခင်ကအဲ့ဒီ level တွေကထွက်လာစီတော့မယ်ကြောက် Egypt မှာ Israel တွေကအလုံးမပြီးတဲ့အခါအရိုက်ခံရတယ်
ဖျားရှိခိုးဖို့ထွက်လို့မရဘူးအလုတ်ပင်မဲဆိုလို့ရတယ် time ကသူတို့ကို limit လုပ်တာဖျားရှိခိုးဖို့အချိန်မအားဘူးဖာရောကဘာပြောလဲဒီအချိန်မှာအလုတ်မလုတ်ဘဲနဲ့ဘာဖြစ်လို့မင်းတို့ကဖျားသွားရှိခိုးကျင်တာလဲ time ဒီအချိန်မှာအလုတ်မလုတ်ဘဲနဲ့ဒါဆိုတင်းဘွားမှာဘာကြောင့်ဖျားမရှိခိုးနိုင်လဲ time မရှိလို့တင်းဘွားမှာဘာကြောင့်ဖျားနဲ့မရင်းနှီးလာလဲ time မရှိလို့ကျောင်းဖျားနဲ့ယဉ်ဒီဖို့ဘာလို့လဲ time လို့အပ်တယ်ပတ်စံပူရဖို့ဘာလို့အပ်လဲ time လို့အပ်တယ်ကျောင်းသင်ဟာ time နေဆုံးရှုံးနေတယ်ဘဝမှာအချိန်မရှိတယ်လို့ခံစားရတယ်ဘဝမှာဝင်ငွေ season နဲ့အချိန်ဆိုတာမမြင်ရအောင်ဘဝမှာဖျားနဲ့ယဉ်ဒီတဲ့အချိန်ဆိုတာမမြင်ရအောင်ဒီနေ့ညဟာကျွန်တော် prophetic round ထဲမှာကျွန်တော်စကားပြောနေတာသင်ကိုအဲ့ဒီနယ်နိမိတ်တွေဆွဲထုတ်မှာအဲ့ဒီနယ်နိမိတ်တွေဆွဲထုတ်မှာကျွန်တော်ရောက်နေတဲ့နယ်ပယ်တွေကိုခေါ်လာမှာဒီနယ်ပယ်တွေကိုပြောင်းဖို့ခေါ်လာတာဒီညပဲပြောင်းဖို့ခေါ်လာမှာ in the name of jesus shwebi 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 in the name of jesus sandala bakaya ho raba santa တချို့တွေကဖာရောအောက်မှာပဲပြောတယ်အဲ့လူတွေမပါဘူးဒီညစောစောအိတ်လို့ရပြီ hallelujah အချို့တွေကဖာရောပြီးရင်အောက်မှာပြောတယ်ကျွန်တော်တို့ကတော့ supernatural dimension ထဲမှာပဲပြောတယ် amen ဒါကြောင့်သင်ဟာเสียจนตั้นเตียวินวียะผู้เฉยไม่ชื่อ US มาပြောเนี่ยเมียนมาแจ่เนี่ยเราไม่อ่ะจนมาไอ้เราไม่ลงไหนผู้ตั้นเตียยะผู้จน2ปอง50รอบတော့จนลงอ่ะเลยมั้ยအချို့တွေအခုချက်ချင်းပဲကယ်ကူလေတာတွေကင်ပြီးတွက်ကြည့်เสียจอชัวကြီးပြောတော့မှားတယ်2ปอง100ကျောပုံများတယ်ဒါပေမဲ့ကျွန်တော်ចန်းစာကိုဖတ်တဲ့အခါမှာတမန်ចန်းစာထဲမှာရှိတဲ့ပုံကိုယ်တွေက time ကိုအုပ်ဆိုးခဲ့တဲ့ပုံကိုယ်တွေဖြစ်နေတယ်နနက်ကိုတင်တခါမျှမှားထားဘူးတလို့တဲ့မိုးတောက်အလင်းကိုရောမင်းနေရာချဘူးတလားတဲ့ time ကိုသူတို့အုပ်ဆိုးနေကြတယ်ဒါကြောင့်မလို့အေလိရှေကမနှက်ဖြန်နေဒီအချိန်ရောက်ရင်အချိန်ကိုသူအုပ်ဆိုးတာအေလိရှေကြင်ညာတာမနှက်ဖြန်နေဒီအချိန်ရောက်ရင် तू က time ကိုစကားပြောတာဂျုံမုံညာတစ်စိတ်ကိုငွေတစ်ချပ်နဲ့ဝယ်ရမယ့်အချိန်ရောက်ပြီဘာလုပ်လိုက်တာလဲနေကိုလမ်းစကားပြောလိုက်တာနေတဲ့အခုဒီမြေကြီးမှာဂျုံမုံညာတစ်စိတ်ကိုငွေတစ်ချပ်နဲ့ဝယ်မယ့်နိုင်တော့တဲ့မနှက်ဖြန်နေလူတွေကတစ်ချပ်နဲ့လာဝယ်ရတယ်ဘာလုပ်လိုက်တာလဲအေလိရှေက time ကို control လုပ်လိုက်တာမနှက်ဖြန်အောင်သင်မှားထားပြီးပြီလားမနှက်ဖြန်အောင်သင်မှားပြီးပြီလားမနှက်ဖြန်နေကိုသင် time ကိုလှမ်းပါမယ်ပြီးတော့ location တခါလည်းပြောအီလီရှီယာရှမာရီတခါလို့ပြောတယ်သင်ရတခါလည်းအကောင့်နံပါတ်တခါလည်းပြော account number တခါလည်းပြောသင်ရ bank account ကိုတခါလည်းပြောနာမည်ကိုတခါလည်းပြောလူကိုတခါလည်းပြောအိမ်လိပ်စာတခါလည်းပြောဘယ်ကိုလှမ်းပြီးတော့ပြောရမလဲသင်ရ tomorrow ကိုသင်တခါလည်း program ဆွဲထားရမယ်အီလီရှီယာ tomorrow find this time တခါတဲ့ time ကိုလှမ်းပြီးတော့ program လမ်းလုပ်တယ်။နေနဲ့လကိုလှမ်းပြီး program လမ်းလုပ်တယ်။ဘာလို့လဲ။ရှမာရိတကားပေါ်မှာဈေးရောက်မယ်။ hallelujah joshua ကြီးအကောင့်နဲ့ပတ်စံဝင်မယ်။ယေရှုနာမ၌ကြီးညာတယ်။ shalabaka satara baya ။ချိုးတွေကအာမင်မဲထူးတော့ကျွန်တော်ရပြီအဲ့ဒါဆို။ချိုးတွေကိုယ့်အကိုထူးဖို့လိုနေပြီ။ hallelujah hallelujah shakabalaba santara baya ။ဖျားရှင်သင်ကိုနားလဲစေခြင်းနဲ့။နားလဲစေခြင်းနဲ့သင်တို့ဒီနေ့ spiritual round နဲ့ပတ်သက်ပြီးတော့ပြောစရာအများကြီးရှိတယ်။ယခုငါပြောရင်သင်တို့မခံနိုင်ကြသေး။ hallelujah ။ဖျားရှင်မနှက်ဖြန်နေဒီအချိန်ရောက်ရင်ငါကြုံမုံညက်စိတ်ငွေပြ။ဘာသူပြောတာလဲ။အေလိရှေပြောထာဝရဖျားမိန်တော်မူတယ်ကဘယ်တော့မှထာဝရဖျားလာပြောလဲ။ဘယ်တော့မှလဲ။အခုပဲဘုရင်နဲ့စကားပြောနေထာဝရဖျားကြားထဲကဘယ်လိုဖြတ်ဝင်လာ။ဘုရင်နဲ့အေလိရှေစကားပြောနေထာဝရဖျားမပါဘူး။အေလိရှေကခက်ပြီးထာဝရဖျားမိန်တော်မူတယ်ကားတယ်။ဘာဖြစ်လို့လဲ။ဘာဖြစ်လို့လဲ။ထာဝရဖျားအသင့်အထဲမှာရှိတယ်။တင်နှုတ်ကပြောတာဒီအလုံးကထာဝရဘုရားရဲ့ prophecy တွေပဲ။ဒါတင်ဘာတွေပြောနေလဲတိတ်အရေးကြီးတယ်။တင်ဒီညမှာပြောထုတ်တာတွေကတိတ်အရေးကြီးတယ်။ Tomorrow find this time. Hallelujah. မနှက်ပြန်နေဒီအချိန်ရောက်ရင်တခါတဲ့ amount number ပါပါတယ်။ Hallelujah. 1 million dollar. Shalama kasaya. Sha ta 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 kabaya. Ida ba hasan ta la baya. Amen. ဘာလုပ်လိုက်တာလဲ तू ဟာ။ဣတရီလနိုင်ငံကအစာခေါင်းပါနေတာ။ပတ်စံမရှိဘူးလူတွေလက်ထဲမှာပတ်စံမရှိဘူးစားစရာရောင်းစရာဈေးဆိုင်လည်းမရှိဘူးအစားအသောက်လည်းမရှိဘူးဒ
ဒါပေမဲ့ time ကအဲ့ဒီမြို့ကိုသတ်မှတ်ထားတယ်ဒီမြို့ကစားစရာမရှိတဲ့အခြေအဲ့တော့အစားစရာမရှိတဲ့ကာလလို့သတ်မှတ်ထားတဲ့အတွက်ကာလအချိန်ကိုပြန်ရွေးနှုတ်ဖို့လိုတယ်အဲ့ဘာလို့လဲလဲအဲ့ဒီရှင်မနေ့ပြန်နေဒီအချိန်ကသူကပျောက်ခဲ့တဲ့အချိန်ကိုပြန်ပြီးကြည့်ညာပြီမနေ့ပြန်နေဒီအချိန်ဂျုံမုံညာတစ်စိတ်ကိုငွေတစ်ချမ်းနဲ့ရောင်းရမယ်အချိန်ဂျုံမုံညာတစ်စိတ်ကိုငွေတစ်ချမ်းနဲ့ရောင်းရမယ်အချိန်အချိန်ကို comment လုပ်တာ time commander time commander ဒီနေ့ညကျွန်တော်ဒီအစီအစဉ်မှာလာတာဒီနေ့ဘယ်နိုင်ငံမှာပဲရောက်ရောက်နိုင်ငံတကာမှာရောက်နေတဲ့မိတ်ဆွေများတင့်ဘဝမှာအချိန်နဲ့တလို့ခံစားရတယ်တင့်ဘဝရဲ့အချိန်တွေကပတ်စံမဖြစ်လောက်တင့်ဘဝရဲ့အချိန်တွေကအရိုက်ခံရတာပဲဖြစ်လာတယ်အကျွေးတင်တာပဲဖြစ်လာတယ်တင့်ဘဝရဲ့အချိန်တွေကပင်ပန်းခဲ့တာပဲရှိတယ်အကျွေးပဲဆက်တင်လာတယ်ဟုတ်စားတာဝါဆိုမစားဘူးအိမ်မရလောက်ကားမရလောက်အိမ်ပိုင်မရှိလောက်မြေပိုင်မရှိလောက်ပိုချက်တဲလာတယ်ပိုဆင်းရဲလာတယ်ပိုပြီးတော့ဒီနေ့အဆက်ကွဲခြင်းတွေနေရတယ်အဲ့ဒီထဲမှာတင်ရောက်နေရင်ဒီနေ့ကဒီအစီအစဉ်ကတင့်ရဲ့ time တွေကိုပြန်ပြီးတော့ deliver လုပ်ဖို့အတွက်အချိန်ဖြစ်တယ်။ကြောက်ဒီနေရာကိုရောက်နေတာတင့်ရဲ့ time တွေကိုပြန်ရွေးနှုတ်ဖို့ရောက်နေတာ။တင့်ရဲ့ time တွေကိုပြန်ရွေးနှုတ်ဖို့ရောက်နေတာ။ကြောက်တင်တို့အရန်စိတ်ဝင်စားတဲ့တရားဟောချက်တွေလာဟောဖို့ရောက်နေတာမဟုတ်ဘူး။အဲ့ဒါကျွန်တော်ခေါ်ခြင်းမဟုတ်ဘူး။အဲ့ဒီခေါ်ခြင်းရှိတဲ့သူတွေအခြားအစီအစဉ်မှာရှိတဲ့တင်သွားလို့ရတယ်။ကျွန်တော်ဒီနေရာမှာဘုရားရှင်ခေါ်တာတင့်ရဲ့ time တွေကိုပြန်ရွေးနှုတ်ဖို့ခေါ်တာ။ Hallelujah ရခစတာဘယာတင်နေတဲ့ company တွေပြန်ထားမယ်အချိန်ရောက်ပြီ။အလာမကဆာယာဟီလာဘာယာဒီကာလမှာကုမ္ပဏီတွေအများကြီးပဲကုမ္ပဏီတွေအများကြီးပဲ profit ပြုတ်ပြီးကျွန်တော် profit ပြုတ်ပြီးနောက်ပိုင်းမှာပြန်ဖွင့်လာလို့ပြန်ဆက်သွယ်လာတာအများကြီးရှိတယ်ပြန်ဖွင့်လာပြီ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 လုပ်ငန်းတွေပြန်ကြွပြန်ထလာပြီတည်နေတဲ့လုပ်ငန်းတွေပြန်ထလာပြီဒီနေ့မှာပါဝင်တဲ့သူတွေထဲမှာလည်းဘုရားရှင်အဲ့အမှုကိုပြုအောင်မယ်တင်တတာထဲမှာဘုရားရှင်အဲ့အမှုကိုပြုအောင်မယ်တင်သားကြောင့်ဒီညကိုတင်ရောက်နေတာဒီညတင်လာတာတင် steady လာလုပ်နေတာမဟုတ်ဘူးတင် profitable run နဲ့မှာလာပြီး connect လုပ်နေတာတင်လာချိတ်ဆက်နေတာဒီနယ်နမိတ်တဲကိုတင်လာနေတာဒါကြောင့်မလို့ရှောလူကိုရှမွေလာပြောတယ်ပရောဖက်နဲ့တွေ့လိုက်မယ်တဲ့ပရောဖက်နဲ့တွေ့ရင်နဲ့သူတို့နဲ့အတူပရောဖက်ပြုတယ်ကိုရောလည်းဘလို့ပြုရမလဲ flow လိုက်အရင်ကြီးမစင်စားနဲ့အတူတူ flow လိုက်ဆရာဂျောရှွာကြီးဘာပြောလဲအနောက်နေ flow လိုက် hallelujah အနောက်နေ flow လိုက်ဘာဖြစ်မလဲတန်ရှင်းသောဝိညာဉ်တော်ဆင်းလာမယ်တဲ့အဲ့ဒီကဘာဖြစ်မလဲတင်သည်လေတဲ့ပရောဖက်ပြု၏ hallelujah တင် flow ရမယ်prophet ပြည့်ဘာဖြစ်မလဲခြားနာတော်သူဖြစ်နေပဲ you shall be another person ဒါကြောင့်မလို့လွန်ခဲ့တဲ့နှစ်ပေါင်း30ရာ Joshua A စားတော့ဆိုင်မှာစပွဲထိုးနေတာတခါတခါလဲပကံဒီပါးစေးရသည်လာစားလဲမိသားစုတစုစာမလောက်အခုအနာတ Joshua A ကိုအရင်က Joshua A ကလှမ်းကြည့်နေတယ်ဟေး Joshua A မင်းဘယ်ရောက်နေရလဲငါမင်းရဲ့လာမယ့်နှစ်30လဲကြိုရောက်နေတာအခုဒီဂျောရှွာအေးကအဲ့ဂျောရှွာအေးကိုစောက်နေတယ်သူနှစ်30ကြာအောင်မှာကျွန်တော်အသက်ကြီးမှာကျွန်တော်ရဲ့ဒီနေ့ကိုသူရောက်မှာအဲ့ဒီမှာကျွန်တော်မရှိတော့ကျွန်တော်ထွက်သွားပြီတင်းကိုကျွန်တော်ဒီနေ့ခေါ်ထုတ်တယ်နှစ်30လဲကိုခေါ်ထုတ်တယ်နှစ်30လဲကိုခေါ်ထုတ်တယ်ရှာခါဘာလာဘာယာနှစ်30လဲကိုသွားဖို့မပြောခေါ်ထုတ်တယ်တင်းရဲ့နှစ်30ကဘလောက်ဝေးအောင်မှာလဲသိလားဒီလိုတကန်းလေးပဲခြေလန်းတလန်းမလန်းဘာလို့လဲတဲ့ဘာ revelation ဖြာရိတ်တော်ဆိုတာတကားဖြစ်တယ်dimension နဲ့မှာတကားရှိတယ်အတင်ဘာလို့လဲလဲဖွင့်ပြချက်ကိုအတင်မြင်သွားပြီငါလဲအဲ့ထဲကိုလာတယ်ကွတင်ပြောင်းသွားပြီ hallelujah တရားဟိုဘက်ကလူပြောမယ်ဟေးမင်းဘယ်မှာကြံခဲ့တာလဲမင်းဘယ်မှာကြံခဲ့မင်းတလားဘယ်လောက်ရလဲမင်းတလားအဲ့ဒါပဲလားအဲ့ဆိုရင်တော့မင်းနှစ်30ငါစောင့်အောင်မယ် hallelujah ရှာခါရဘာစာထာရဘာယာရှာလာဘာရီဒီယန်ဒါရဘာကဆာယာကျွန်တော်အခုဘယ်လောက်ရွေးနှုတ်မှာလဲ2022မှာကျွန်တော်နှစ်30ရွေးနှုတ်မှာမဟုတ်ကျွန်တော်နှစ်30အကြောင်းပြောလို့ကျွန်တော်အသက်30မရှိသေးဘူးအဲ့ဒါလည်းသင်သိဖို့လိုတယ် hallelujah ရှာထခါပါယာရှာရဘန္တရဘာစီခါကျွန်တော်ရဲ့1 hour ကသူများရဲ့နှစ်30ရှိနေမယ်ကျွန်တော်အခုဒီ2022ကကျွန်တော်တို့ကနှစ်30ထက်ပိုတဲ့နေနမိတ်ထဲကိုသွားတော့မှာနှစ်30ကဝင်ငွေတွေအားလုံး combine လုပ်ရင်တောင်မှ January ကိုမမီဘူး hallelujahHallelujah. Amen, amen, amen. Tin yan chan kae bi. Tin chan kae bi chano ti. Hallelujah. Tin la sa to bu su taw ni do. Tin yan chan kae bi. Chano tin o chi bi sai ma kaung. Da chang chano di thi la da. Chano mo shi phit de aku chain ma. Hallelujah. Chano da chang mo tin o chano chi bi tin pin man ni bi. Tin phya shi ko mo na chan a so yi tha au ma. A lou bian twa au ma. Chano tin o chi bi sai ma kaung. Hallelujah. Ha chano tin di ba dimension ne ko la bu kho la. Phya thakin ye lu ko po bi honor lo.အချို့ကအလုတ်ကိုပဲ honor လုပ်တယ်ဖခင်မျက်မှောက်တော် honor မလုပ်ဘူး
ဒါကြောင့်သင်အိမ်မှာပဲနေရတာသင်ဘုရားရှင်ကဒီဘက်ကိုခေါ်ထုတ်နေတယ်ဒီ dimension ကိုခေါ်ထုတ်နေတယ်ဒီ dimension ကဒီညပြောင်းလို့ရတယ်ဒီဘက် dimension ပေတရုကိုယေရှုကခေါ်ထုတ်တယ်ယေရှုကရေပေါ်မှာပေတရုကလှေထဲမှာဘာပြောလဲပေတရုကိုလာခဲ့လို့ပေတရုကရေပေါ်လာဖို့အတွက်လာလို့မရဘူးလားမရဘူးဘာဖြစ်လို့လဲယေရှုကလာခဲ့လို့လို့ပြောပြီးပို့လို့တယ်တဲ့ ਉਹ လည်းကျွန်တော်ပြောတယ်လာခဲ့လို့ hallelujah ဘယ်လိုလာခဲ့မှာလဲတင်းရနောင်လာမယ့်နောင်အနာကမှာသွားရမယ့်နှစ်30နေနမိတ်သေးကိုလာခဲ့တော့လာခဲ့တော့အားလုံးပဲလာခဲ့တော့ရှာခါလာဘာဆာယာဤခရန္ဒလာဘာဆာယာရှန္ဒရာဘာကဆာယာအဲ့နှစ်30တဲ့ရောက်ဝင်တင်းဖျားနိုင်ငံတော်မှာပြီးတဲ့ level တွေကကွာသွားပြီကျွန်တော်တင်းကိုကြည့်ရတာတင်းကအနောက်တောင်ပိုရောက်နေတယ်တင်းဖျားသခင်ကိုပြီးတာဟောရှာထရာဘာယာကျွန်တော်ရလွန်ခဲ့တဲ့နှစ်30ကိုတောင်မမီဘူးရှောတောရဘောစခါယာဟာလေလုယာအားလုံးပဲပြောငါထွက်လာပြီအာမင်ဟာလေလုယာဘယ်သွားမှာလဲနှစ်30တဲ့ဟုတ်သွားတော့မှာအာမင်အာမင်အာမင်ဟာလေလုယာဟာလေလုယာဟာလေလုယာဘမလည်းထွက်လာတဲ့သူတွေဘယ်နှယောက်ရှိလဲပြပအောင်လက်ကလေးတွေကြည်လိုက်အောင်မယ်တစ်ချက်လောက်ကြံခဲ့ပြီလားလို့လက်ထောင်နေဆိုတော့ကျွန်တော်မြင်ရသေးတယ်တင်ပါတင်ပါလာပြီဟာလေလုယာတင်းဒီဇန်နဝါရီမှာပြောင်းပြီတင်းရဲ့ဝင်ခွေပြောင်းပြီတင်ဝင်ွယ်ပြောင်းပြီဒီ2020နှစ်မှာတင်ဝင်ွယ်ပြောင်းပြီ In the name of Jesus I am time commander I command your morning I command your evening I command your 2022 Hallelujah Hallelujah Unlimited money is coming Unlimited money is coming Unlimited money is coming အကန့်တမရှိငွေကြေးတွေရောက်လာပြီအကန့်တမရှိငွေကြေးတွေစီးစင်းနေပြီ Horoboso tokobo yo Araba santarabaya ဒီဖရာသခင်ကပြောတယ် Let there be light There was light. Let there be money. There was money. Hallelujah. Hallelujah. Let there be money. Let there be money. Then account then kai bi lo. Chi bi lo. Password ri bai phwin lai. Ben then chi bi lo. Let there be money. Hallelujah. Shakala ba ya. Hallelujah. Pyo let money be. Amen. In my account. In my pocket. Hallelujah.Hallelujah shata kabaya ya joshua ya many chang pyo da bae pyo chin da pyo chano many prophet phit da amen hallelujah pi lo tin phaya thakin naingan no cha tin takha ma paw la di de ma shi de tu ri ya pay ma phaya twat amen amen phaya twat pay ma ya phaya thakin nga yi lu do tin lo di wa soa sa ya cha lay mi de yola ne 26 ma tin lo di wa soa sa ya cha lay miအဘွေတော်အမှုတော်ကိုတင်တို့၌ပြုတော်တင်တို့ဘုရားခင်ထာဝရဘုရား၏နာမတော်ချီးမွမ်းကြလိမ့်မည်။နောက်တစ်ဖန်ငါ၏လူတို့၌ဘာမရှိဘူးလဲ။ရှက်ကြောက်ခြင်းမရှိရ။အာမင်။ငါ၏လူတို့၌ဘာမရှိဘူးလဲ။ရှက်ကြောက်ခြင်းမရှိရ။တရားစင်ပေါ်တက်ပြီးတော့1 million ပြောဖို့တင်အိတ်ကက်ကြည့်ပြီးတင်ရှက်နေမှာ။အဲကြောင့်ဘုရားခင်အဲ့လူတွေကို prophet မပြုနဲ့တဲ့။ဘာလို့လဲ inner healing လို့တည်တယ်။ဘေး inner လဲ။သူတို့ရဲ့ pocket တခါမှမထုတ်လို့ inner ဖြစ်နေတာ။အဲ့ inner pocket တွေက healing လို့။ငါကြီးလူတို့နိုင်ရှက်ကြောက်ခြင်းမရှိရကြ။ထိုးနောက်မှာ hallelujah ။ hallelujah ။ထိုးနောက်မှာဘာလာမှာလဲ။ငါကြီးလူတို့အပေါ်တို့လူမျိုးတကာတို့ပေါ်တို့ငါကြီးဝိညာဉ်ကသွန်လောင်းပြီ။ဒါပေမဲ့လူမျိုးတကာ prophet ပြုမယ်မပြော။သင်တို့ဤသားသမီးတို့သည်အာမင်။လူမျိုးတကာတို့သည်မပြောဘူး။ဒီ multi millionaire တွေမင်းတို့သားသမီးတွေကပတ်စံနဲ့ပတ်သက်ပြီးဘယ်တော့မှစုမတောင်းရတော့။မင်းတို့သားသမီးတွေကပတ်စံမရှိတဲ့ဘဝနဲ့တခါမှကြုံရတော့။မင်းတို့သားသမီးတွေကပတ်စံဘယ်တော့မှမလျော့အောင်ပတ်စံဘယ်တော့မှမပြတ်ရအောင်အဒီသားသမီးတွေကမျက်မှောက်တော်တဲ့လာရင်ကိုရောကိုတော်တို့လေဒီကလိုနေတယ်မရှိဘူးဒီလူတွေကဘာပြောလဲ Let there be money လာပြီဒီလူတွေ prophet ပြုမှာဒီလူတွေက prophet ပြုကြလိမ့်မယ် hallelujah prophet ပြုခြင်းနဲ့နမိတ်ကအဲ့အချိန်မှမှတကားပွင့်တာရှက်ကြောက်စရာအကြောင်းနေနဲ့ပြည့်နေတဲ့သူက prophet ပြုဖို့ revelation မရအောင်ပတ်စံလိုတဲ့ revelation မရအောင် hallelujahဒီမှာတော့ဘုရားသခင်ဟာ prophet ပြုခိုင်းပြီ။ငါလူတွေမှာရှက်ကြောက်ခြင်းမရှိရကြ။ငါဒီဣတရေလအမျိုးကြီးအလယ်၌ရှိကြအောင်လည်းကောင်းအခြားသောဘုရားမရှိ။ငါဒီထာဝရဘုရားငါထာဝရဘုရားသည်သင်တို့၏ဘုရားသခင်ဖြစ်ကြောင်းကို၎င်းသင်တို့သိရကြလိမ့်မည်။နောက်တစ်ဖန်ငါဤလူတို့သည်ရှက်ကြောက်ခြင်းမရှိရကြ။နောက်တစ်ဖန်ထို့နောက်မှာအတိတ်ဘုရားရှက်ကြောက်ခြင်းမရှိတဲ့နေ့ကိုရောက်ပြီ။ဒီ2020ကငွေကြေးနဲ့ပတ်သက်ပြီးကျွန်တော်တို့ရှက်စရာမလိုတဲ့နေ့ရဖြစ်တယ်။ငွေကြေးနဲ့ပတ်သက်ပြီးရှက်စရာမလိုတဲ့နေ့ရဒီနေ့ရဖြစ်တယ်။ဤနေ့ရသည်
ငွေကြီးနဲ့ပတ်သက်ပြီးရှက်စရာမလိုတဲ့နေ့ရဖြစ်တယ်ဟာလေလုယာတဲ့ဘုရားရှင်ကောင်းကြီးပေးမယ်ဒီ2020နှစ်တဲ့ဘုရားရှင်ကောင်းကြီးပေးမယ်ဒီ2020နှစ်ဘုရားရှင်တဲ့ရဲ့ time တွေကိုရွေးနှုတ်မယ်တဲ့ရဲ့ time commander ဖြစ်လာမယ်အေလီယာကငါအခွင့်မရှိဘဲ3နှစ်နဲ့6လပတ်လို့မိုးမရွာတယ်မိုးမရွာဘာမရွာတာလဲဘာမရွာတာလဲပတ်စံမရွာတာအားလုံးပတ်စံမရှိတော့အဲ့ဒီမိုးကဘာအတွက်တော့ရေချိုးဖို့မှမဟုတ်တာဒီမိုးကစိုက်ပျိုးရေးအတွက်ဖြစ်တယ်ဒီမိုးက business အတွက်ဖြစ်တယ်ဒီမိုးကငွေအတွက်ဖြစ်တယ်ဒီမိုးက money မိုးဖြစ်တယ်မြန်မာနဲ့အင်္ဂလိပ်တွဲလိုက်တယ်နားလည်လားမသိဒီမိုးကဘာလဲ money money မိုးအကျုပ်နာမည်ဒီပါမဲ့နေတော့မယ်နောက်မွေးလာတာငါတို့မနေ့ပြန်ကလေးမွေးတော့မယ် money မိုးပေးရဒီမိုးကဘာလဲ money hallelujah hallelujah money amen amen unlimited money အခုဒီ money ကဘလာတော့ဘသူပြောလိုက်တာလဲအေလိယာပြောလိုက်တာဘာကိုပြောလိုက်တာ time ကိုပြောလိုက်တာ3နှစ်နဲ့6လပတ်လုံး time ငါအခွင့်မရှိပဲပြန်မရွာအောင်ဒါဆိုရင်ဘာကို control လုပ်လိုက်တာ time ကို control လုပ်လိုက်တာအေလိယာဘာပြန်ကျင်ညာလဲအင်တန်ကာလကြာတော့အခါဘုရားသခင်ကအေလိယာကို prophet ပြန်ယူခိုင်းပြီတဲထန်စွာတော့မိုးရွာမယ်ဘုရားအေလိယာပြောပြီးသားငါအခွင့်မရှိပဲအေလိယာပြန်မပြောမချင်းမိုးမရွာတချို့လူတွေအိတ်ကတ်ထဲကိုပတ်စံဒီညပြောပြီးနောက်ပိုင်းပြန်ရောက်လာမယ်တချို့လူတွေရဲ့ဝင်ငွေတွေဒီညပြောပြီးနောက်ပိုင်းပြန်ရောက်လာမယ်ဒီညဘာလို့ဆိုဒီညပြန်ရွာမယ်လို့ပြောမယ်ညဖြစ်တယ်ဟာလေလုယာဟာလေလုယာဒီညကကျွန်တော်တို့ပြန်ရွာမယ်ဘယ်နေတိရွာမလဲမရွာတော့နဲ့လို့မပြောမချင်ငါအခွင့်မရှိပဲမိုးမတက်ရအောင်သင်အထဲကိုပတ်စံဝင်တဲ့ဝင်ငွေစီးစင်းမှုမတက်ရအောင်မရက်သွားအောင်ဘယ်တော့မှမရက်သွားအောင်ယေရှုနာမနဲ့ activate လုပ်တယ်ယေရှုနာမနဲ့အဲ့နယ်နိမိတ်ကိုတကားဖွင့်တယ်သခင်ယေရှုနာမနဲ့ကြီးညာတယ်အဲ့နယ်နိမိတ်တကားဖွင့်မယ်ဘယ်နေတိဖွင့်ပါလဲမပွင့်တော့နဲ့လို့ပြောတဲ့နေ့အထိအဲ့မပွင့်တော့နဲ့လို့သင်မပြောမချင်းအဲ့ပစ္စံမပြတ်ဘူးဟာလေလုယာဟဲ့ကျွန်တော်ဒီနေ့မှာဘုရားသခင်ရှိမှာဘယ်တော့မှပစ္စံအတွက်စုမတောင်းဘယ်တော့မှမတောင်းအနာဂတ်မှာအစီအစဉ်ရှိလားမရှိဘာဖြစ်လို့လဲကျွန်တော်စံစာဖတ်လို့ကျွန်တော်စံစာတွေမှာဘုရားသခင်မတောင်းခိုင်းအောင်ဘုရားသခင်အဲ့နယ်နိမိတ်ကိုယုံခိုင်းတယ်ဘုရားသခင်အဲ့နယ်နိမိတ်နဲ့ပတ်သက်တဲ့ principle ကိုသွားခိုင်းတယ်အဲ့ဒီနေရာမှာ ਨੇ သွားတယ်အဲ့နေနမိတ်ကတစ်ချိန်လုံးငိုကြွေးပြီးတောင်းတာမေရီကဲနမိတ်လက္ခဏာဆိုဘာတွေအတွက်လဲပြဿနာတွေတွေအတွက်ဘာဖြစ်လို့နမိတ်လက္ခဏာတစ်ချိန်လုံးလို့နေလဲအစင်မမပြေတာဖျားတကယ်ငါကြီးလူလူနိုင်ရှက်ချောက်စရာအကြောင်းမရှိရဣတရီလာလူမျိုးတွေကဘာကြောင့်မန္နမုတ်လို့တာလဲမန္နဆိုတာဘာလဲကောင်းကင်ကလာတဲ့မုတ်ကောင်းကင်ကလာတဲ့မုတ်ကနမိတ်လက္ခဏာဘာကြောင့်နမိတ်လက္ခဏာမုတ်ကိုသူတို့စားဖို့လို့လဲသူတို့နမိတ်လက္ခဏာလို့သူတို့မှာ business မရှိဘူး။သူတို့မှာဝင်ငွေမရှိဘူး။သူတို့မှာ shopping mall မရှိဘူး။ supermarket မရှိဘူး။ဒါကြောင့်ကောင်းကင်ကမဟုတ်လို့အပ်တယ်။ဒါပေမဲ့ခါနန်ပြည်ရောက်တဲ့အခါဘုရားဘာပြောလဲ။ဒီနေ့ကစပြီးတော့မန္နာပြတ်ပြီတဲ့။ဘာဖြစ်လို့ပြတ်တာ။ထပြီး super town နဲ့တော့ကောင်းကင်မန္နာမဟုတ်အပေါ်မမောနဲ့မလာတော့ဘူး။ဘာဖြစ်လို့လဲ။သင်တို့ဒီနေ့ကစပြီးခါနန်စဘာကိုစစားရမယ်။ဒီနေ့လာမယ့်စဘာကသင်တို့အုပ်ဆိုးတဲ့စဘာဖြစ်တယ်။ဒီနယ်နိမိတ်ကိုသင်တို့အုပ်ဆိုးတယ်။ဒီနယ်နိမိတ်ကိုသင်တို့စိုးစံတယ်သင်ဟာဒီနေ့ dominions of time သင်ဟာ time ကို dominion လုပ်တဲ့သူဖခင်ကအာဒံကိုမြေကြီးမှာချခဲ့တဲ့အာဒံဒီမြေကြီးကိုအုပ်စိုးဘာကိုပေးလိုက်တာ time ကိုအုပ်စိုးခံလိုက်တာဒီမြေကြီးရဲ့သွားမဲ့တတန်းတစ်လျှောက်အာဒံအုပ်စိုးမှာအာဒံက dominions of time အချိန်နယ်နိမိတ်ကိုအုပ်စိုးတော်သူအဲ့အေလိယာကအချိန်ကိုကြီးညာလို့ရတယ်မိုးမရွာနဲ့အေလိယာအချိန်ကိုကြီးညာလို့ရတယ်မိုးပြန်ရွာမယ်Hallelujah. အဲ့ဒါအချိန်နဲ့နယ်နိမိတ်ကိုအုပ်ဆိုးတော်သူတွေဖြစ်တယ်။အေလိရှေကကြီးညာလို့ရမနဲ့ပြန်နေဒီချိန်ပတ်စံပြန်ရမယ့်အချိန်။အေလိရှေကြီးညာလို့ရဘာလို့အချိန်နယ်နိမိတ်ကိုအုပ်ဆိုးတော်သူတွေ။အဲ့ဘုရားသခင်ကတင်းတီးနနက်ကိုတခါမျှမာထားဘူးတလို့။မနက်ကိုမာထားပြီးပြီလား။အချိန်ကိုအုပ်ဆိုးပြီးပြီလား။မနက်ပြန်နေ morning ကဘာဖြစ်မှာလဲ။ပြညာစိတ်ကောက်မနေနဲ့။ဘာလို့ကောက်ရလဲ။အဲ့ပြဿနာကိုသင်မနိုင်လို့ပေါ့။ပါရောတင်မနိုင်လို့ဒါပေမဲ့ကျွန်တော်တို့ကောက်เสียမလို့ဣဇက်လိုပဲဘာလို့ကျင်တာလဲရေတွင်ယူွားမင်းရောဘာလို့ကျင်ရေတွင်ယူွားกว่าဘာဖြစ်လို့လဲ
ပတ်စံလူကျင်လို့အားလုံးကပတ်စံလူကျင်လို့အလုပ်တွေလူကြတာကောက်နေကြတယ်စိတ်တွေကောက်နေကြတယ်လူကြအခွင့်အရေးတွေလူကြတာဣဇက်ကစိတ်မကောက်ဣဇက်ကစိတ်မကောက်ဘာဖြစ်လို့လဲဣဇက်ကိုယ်တိုင်ကမန်းနီးဖြစ်နေတာဣဇက်ကမန်းနီးကဣဇက်နောက်ပဲလိုက်ချင်တာမန်းနီးကဣဇက်ပဲကြိုက်တာဟာလေလုယာအဲ့အတိတ်ကဘာလဲဆိုတော့ရေထွေးကမန်းနီးထွက်မှာမဟုတ်ဘူးမန်းနီးကဣဇက်ထဲကထွက်မှာHallelujah, Hallelujah, Hallelujah, Shatta Kabaya. Ye doing a mani mala. Yo, ye doing a lune. Isago will loo. Bow isaloma. Isay a patinian emma to try. Isay an enemy teotua. I tell my tenetry watching on Trialime. Shatta Bakasaya. Hallelujah, Hallelujah. Alome Piwanga, a chain also do the pity. Piwang dominions of time. Hallelujah.Hallelujah, dominions of time. Chenarua, a chingu also do the repeat. Hallelujah, Hallelujah, Hallelujah. I'll be on dominion over time. Shata kaya labaya. Chenarua, dominion over time. Home daba kasaya. Chenarua, a chain nenemigo also do the repeat. Rabba tataya. Shata tata labaya. Shanda laba sakaya. Kabaujan kanji shi angin, nasan and nima.ကဘာဦးကျန်းရှစ်အငယ်22မှာမြေကြီးမကုန်မီတိုင်အောင်မျိုးစေ့ကျဲရသောကာလအသီးအနှံရိတ်သိမ်းရသောကာလချမ်းဤသောကာလပူသောကာလနှွေကာလစောင်းကာလမပြည့်ရဟုအမိန့်တော်ရှိ၏ကဘာဦးရှစ်22ကမျိုးစေ့ကျဲတဲ့ကာလရှိတယ်ရိတ်တဲ့ကာလရှိတယ်အေးတဲ့ကာလရှိတယ်နှွေကာလရှိတယ်စောင်းကာလရှိတယ်ပူတဲ့ကာလရှိတယ်ဒါပါလေ time ကာလtime က program လုပ်ပြီးသားဒီကာလမိုးရွာမှာဒီကာလစောင်းရသည်ဒီကာလကနှင်းကြမယ်ဒီကာလကဒီကာလကစိုက်ပြိုးရမယ်ဒီကာလကစဘာရှိရမယ်ဒါကြောင့်ယေရှုကပြောပြီးသားသင်တို့ဆိုသည့်တိုင်းနောက်လေးလလုံးစဘာရှိရကာလဟုတ်ဒီမဟုတ်ဆိုဒီမဟုတ်လို့တယ်သင်တို့ဆိုကြသည်မဟုတ်လို့ရှိတဲ့ကာလရှိတယ်ဟာမယေရှုရောက်လာတဲ့အခါယေရှုက time ထဲမှာမရှိဘူးယေရှုကပြောလဲယခုပင်ရိတ်ရိတ်သိမ်းရခြင်းဖြစ်တယ်နောက်လေးလကသင်တို့ရဲ့ရိတ်သိမ်းရခြင်းဟာမငါအတွက်ကဒီနေ့ပင်ရိတ်သိမ်းရခြင်းသူများရဲ့နောင်နှစ်ပေါင်း40ရဲ့ဝင်ငွေရတဲ့ရဲ့ဒီနေ့ဝင်ငွေဖြစ်မယ်။ဘာဖြစ်လို့လဲဆိုတော့တင် time zone ရဲ့အပြုံထွက်သွားလို့ living outside of time zone ။ဒါကြောင့်မသိဟာရိတ်သိမ်းရကာလမရှိတော့ဘာဖြစ်လို့လဲနေ့တိုင်းရရိတ်သိမ်းနေတယ်။အာမင်။တင်ရရိတ်သိမ်းရကာလတည်းမှာမရှိဘူး။တင်ရရိတ်သိမ်းခြင်းထဲမှာပဲရှိတယ်။အာမင်။ဘာဖြစ်လို့တင်အတွက်ကာလမလို့တင်အတွက် time မလို့။ဒါကြောင့်မုတ်ဆိုးမအေလိယကိုမျိုးစေ့ချေတာအေလိယောမျိုးစေ့ချေတာဘယ်နဲ့ရိတ်ရလဲရိတ်သိမ်းရကာလမရှိတော့မျိုးစေ့ချေလိုက်အဲကျဲတဲ့ချိန်ရိတ်တဲ့ချိန်ပဲရှာထကပါယဟာလေလုယာဟာလေလုယာသင်ဘယ်တော့ကြွယ်ဝလာမလဲဆရာလည်းအချိန်တိုင်ရင်ပေါ့အဲ့ဒါသင်အချားမှကြံခဲ့ပြီဟာလေလုယာသင်ဒီနေ့ကျွန်တော်ဆွဲထုတ်နေတာအခုကြွယ်ဝမှာဒီနေ့နေမိတ်ကိုလာရမယ်ဣဇက်ကြွယ်ဝတဲ့အချိန်မရှိဘူးတစ်နှစ်အတွင်းအစတရာရတာအစတရာရဖို့နှစ်တရာအလုပ်လုပ်စရာမလိုဘူးအစတရာထုတ်သေးပဲဖြစ်တယ်တင့်ရဲ့ထုတ်သေးတဲ့မှာအစတရာရောက်လာမယ်အဲ့ဒါဘာလုပ်လိုက်လဲ time ကိုရွေးနှုတ်လိုက်တာနှစ်တရာအလုပ်လုပ်စရာမလိုတော့ဘူးနှစ်တရာကြံ့ကြာနေစရာမလိုတော့ဘူးတင့်မှာ time နေအပိုရှိသွားပြီသူများကနှစ်တရာသွားအောင်မယ်တင်ကဒီနေ့တည်းကသူများနှစ်တရာစာရောက်ပြီတင်ကနှစ်တရာပို့သွားပြီ hallelujah hallelujah time ကိုရွေးနှုတ်လိုက်တာနှစ်ပေါင်းတရာပို့သွားပြီ။သူများကနောင်လေးလလွန်ရိတ်သိမ်းရချင်း။သင်ကဒီနေ့ပဲရိတ်သိမ်းရချင်း။သင်အတွက်လေးလပို့သွားပြီ။ဘုရားရှိခိုးလာအဲ့ချင်း။ဟာလေလုယာ။ကျွန်တော်အရင်အားနေတယ်။ဒါကြောင့်ကျွန်တော်တရားတောက်လျှောက်ဟောနေ။သင်မအားပဲနဲ့တနေ့လုံးပဲအလုပ်လုပ်နေရတယ်။ကျွန်တော်သင်ကိုဒီနေ့မှာ time တွေကိုပြန်ရွေးနှုတ်ဖို့သင်ပေးတာပါ။ဘုရားသခင်ကအလုပ်လုပ်ခြင်းကိုနှစ်သက်တယ်။ဒါပေမဲ့ဘုရားမရှိခိုးနိုင်တော့တဲ့ဒီအလုပ်လုပ်တာမကြိုက်ဘူး။ဖျောက်အချိန်မပေးနိုင်တော့ဒီအလုပ်ကြီးပဲလုပ်နေရတာဘုရားသခင်ရဲ့အလိုတော်မဟုတ်ဘုရားသခင်တခြားနီးလန်းတင်ပေးခြင်းတယ်ဘုရားသခင်တခြားနီးလန်းရစေခြင်းတယ်ရှာခလာပါယာဣဇက်ကအစတရာတစ်နှစ်သေးရတယ်ဆိုရင်တင်အစတရာရရင်တင်နှစ်တရာအားသွားပြီတင်ရဲ့တစ်နှစ်စာဝင်ငွေမျိုးတင်ရဲ့တစ်နှစ်စာဝင်ငွေကနှစ်တရာစာဝင်ငွေဖြစ်လာရင်တင်ကနှစ်တရာအားသွားပြီtime ကို restore လုပ်လိုက်တာဒါကြောင့်မလို့ယနေ့ကာလသည်ခဲယင်းသောကာလဒီနေ့ကာလစိုးရုပ်မှုတွေအများကြီးလွှမ်းမိုးနေပါတယ်ခဲယင်းမှုတွေအများကြီးလွှမ်းမိုးနေပါတယ်လူတွေပတ်စံပြက်နေတယ်
လူတွေပိုခက်ခဲလာတဲ့ကာလအားလုံးခက်ခဲနေတဲ့ကာလဒါပေမဲ့အဲ့ထဲမှာငါမပါဘူးငါလူတွေကိုကူညီတဲ့ကာလဖြစ်တယ်ငါလူတွေကိုကူညီနိုင်တယ်တင်းတို့ဒီနေ့မှာလူတွေကိုပိုကူညီတတ်ဖို့သင်ပေးနေတာလူတွေကိုသင်ပိုကူညီနိုင်မှာလူတွေကိုပိုကျွေးနိုင်မှာရှာရာဘာကာစတာလာပါယာဟီရာဘာလာဘာကာရှန်တာလာပါယာဟာလေလုယာလူတွေကိုသင်ထောက်ပံ့နိုင်မှာတင်းရဲ့ဝင်ငွေက230စာပြောင်းသွားရင်အဲ့230စာဟာတင်းလူတွေကိုကျွေးလို့ရပြီဒါကြောင့်ဒီနေ့မှာတင်းဘဝရဲ့အချိန်ပတ်တန်ကြီးဒီနေ့ဆက်ပြီးကျွန်တော်ကန်ဆယ်လုပ်တယ်တင်းလာတိုင်းလာတိုင်းမှာဒီဝင်ငွေပဲလာတိုင်းလာတိုင်းမှာဒီတိုးတက်မှုပဲလာတိုင်းလာတိုင်းမှာဒီယာတူပဲလာတိုင်းလာတိုင်းမှာအခြေအနေတွေမပြောင်းလဲလောက်ဒီပတ်တန်ကြီးကိုကျွန်တော်ကန်ဆယ်လုပ်တယ်တခင်ယေရှုနာမ၌တင်ရ new season new dimension နဲ့ရောက်လာဖို့အမိန့်ပေးတယ်။ hallelujah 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 3နှစ်နဲ့6လပတ်လုံးမိုးမရွာတဲ့ season ကြီးကိုပြန်ရုပ်သိမ်းတယ်။တင်ရဒီနေ့မိုးမရွာတဲ့ရာသီကိုပြန်ရုပ်သိမ်းတယ်။ယေရှုနာမ၌ရုပ်သိမ်းတယ်။မိုးပြန်ရွာတဲ့ကာလတွေဝင်စားဖို့အတွက်ကြီးညာတယ်။မိုးပြန်ရွာတဲ့ကာလတွေဝင်လဝင်လာဖို့အတွက်ယေရှုနာမ၌ကြီးညာတယ်။ In Jesus name. In Jesus name. ယုံကြည်ပါ။ကျွန်တော်ဒီရက်ပိုင်းထဲမှာလူများစွာတသက်ခံတယ်လူများစွာတသက်ခံတယ်တင်းကိုရာချီထောင်းချီတကားတွေပွင့်လာတယ်ထောက်လျှောက်ပွင့်လာကြတယ်ကျွန်တော်ဒီနေရာမှာတင်းကိုအပျော်တသက်စကားတသက်ပြောနေတာမဟုတ်ဒါ prophecy ဖြစ်တယ်တင်းဝင်ငွေတွေကိုဒီနေရာစပြီးပြန်ပြောင်းဖြစ်တယ်တင်းဒီတကားဖွင့်တယ်တဲ့230လဲရောက်မယ်။တင်ဟာ time traveler ဖြစ်လာမယ်။တင်ဟာမကြံခဲ့တော့ဘူး။ရှေ့အကျိုးရောက်မယ်။ time တွေကိုအမိန့်ပေးဖြစ်။ time တွေကိုကြီးညာဖြစ်။စိုက်ပျိုးရကာလရိတ်သိမ်းရကာလငါ့မှာမရှိဘူး။ဆိုတော့ငါနေနေမိတ်မှာ time မရှိဘူး။ကမ္ဘာဦးကျင်းတက်မှာဘုရားသခင်က in the beginning God created heaven and the earth. In the beginning ကောင်းကင်နယ်မြေကြီးကိုဘေးချိန်မှာဖန်ဆင်းတာလေအစဦးမှာအစဦးမှာဆိုတာအဲ့ဒါအချိန်ဖြစ်တယ်ကောင်းကင်နယ်မြေကြီးကဘယ်တော့ရှိတာအစဦးမှာရှိတာဒါဆိုဘုရားသခင်ကဘယ်မှာရှိလဲအစဦးမတိုင်ခင်မှာရှိတယ်အစဦးက time ဆိုရင်ဘုရားသခင်ကဘယ်မှာရှိလဲ time ရဲ့အပြင်မှာရှိတယ်ယေရှုနာမ၌ဘုရားသခင်ရဲ့နေနမိတ်ကိုလာပါစေ time ရဲ့အပြင်မှာရှိတယ်ကျွန်တော်တို့ဘဝမှာအစဦးလည်းမရှိဘူးအဆုံးလည်းမရှိဘူးအလယ်လည်းမရှိဘူးတဝက်လည်းမရှိဘူး time မရှိဘူးအခုပင်ရိတ်သိမ်းရခြင်းဖြစ်တယ်။ဟာလေလုယာ။ဒါကြောင့်ဘုရားသခင်ကပြောငါသည်အာလဖာလည်းဖြစ်တယ်အိုမဂါလည်းဖြစ်တယ်။အလယ်မှာမရှိဘူး။ဘာဖြစ်တာလဲ။အစနဲ့အဆုံးကတနည်းအားထဲပဲ။ငါအစအဆုံးကဘယ်မှာလဲ။ငါပဲ။ငါလည်းအစပဲ။ငါလည်းအဆုံးပဲ။ဒါဆိုရင်အစနဲ့အဆုံးကသွားမှာ time လိုအပ်တယ်။ဒါပေမဲ့ယေရှုကပဲအစယေရှုကပဲအဆုံး time မလိုအပ်ဘူး။သင်ထဲမှာအစရောအဆုံးရောရှိတယ်။တင်မှာစိုက်ပျိုးခြင်းရောရိတ်သိမ်းခြင်းရောရှိတယ်။ယေရှုနာမ၌ကြီးညာတယ်။တင်ဟာဒီလေးဖြစ်เสียအကြောင်းမရှိတော့။တင်ဘဝကြံ့ကြံ့မှုမရှိတော့။တင်ဟာအယ်လ်ဖာနဲ့အိုမဂါတိသွားစီရမလို့တော့။အယ်လ်ဖာနဲ့အိုမဂါတနည်းအားတည်းရောက်နေပြီ။ဟာလေလုယာ။ဟာလေလုယာ။ယေရှုနာမ၌ကောင်းချီးပေးပါတယ်။အယ်လ်ဖာနဲ့အိုမဂါ level တွေကိုရောက်လာဖို့အတွက်တင်ဟာအစအောင်အဆုံးအဲ့မှာပဲ။တင်ဟာခီးသွားစီရမလို့တော့။တင်ဟာအချိန်တည်းမှာလဲစီရမလို့တော့။တင်စလို့ရတယ်။ဟုတ်ပြီငါစပြီငါသွားကြမလို့ငါဆုံးပြီဟာလေလုယာဟာလေလုယာဟာလေလုယာဒီနေ့ကသင်ကကောင်းကြီးရဖို့ထားထွက်သွားမှာမဟုတ်ဘူးကောင်းကြီးယူပြီးထွက်သွားမှာဘာဖြစ်လို့လဲကောင်းကြီးရစလဲစပြီဆုံးလဲဆုံးပြီဒီနေ့မှပဲရပြီဖြစ်တယ်အဲတော့ဘုရားသခင်ကဘာပြောလဲဆုတောင်းခြင်းနဲ့ပတ်သက်ပြီးတော့ဒီနေ့သင်ဆုတောင်းတယ်ဘုရားသခင်ကဘာပြောလဲဆုတောင်းသမျှသောစကားတို့ဘုရားသခင်နားထောင်တော်မူသည်မှန်လင်းနဲ့အထံတော်၌တောင်းသမျှသောအရာတို့ရပြီဟုသိရကြ၏။ဘယ်တော့ရလဲ။တခါတည်းသိသွားတာ။ဟာလေလုယာ။အဖြေရမှသိတာမဟုတ်အခုသိပြီ။အယ်လ်ဖာနဲ့အိုမဂါအခုဆုတောင်းတယ်အခုအဖြေရပြီ။တင့်ရဲ့မနှက်ဖြန်နေမှာဘာဖြစ်မလဲ။အခုအဖြေရသွားပြီ။ဘာဖြစ်လို့လဲ။အဲ့ဒါဘုရားသခင်ရဲ့အလိုတော်နဲ့ညီတော်စုဖြစ်တယ်။ဘုရားသခင်ကိုဝါဆိုအကျွေးမယ်။ဘုရားသခင်ကိုကောင်းချီးပေးမယ်။တင့်အိတ်ကရှန်လျက်ရှိလာမယ်။တင်ခွန်ဖလားရှန်လျက်ရှိလာမယ်။တင်ဘတ်အကောင့်ရှန်လျက်ရှိလာမယ်။တင်ဝင်ငွေတွေကကျွယ်ဝလာမယ်။တင်ဝင်ငွေတွေတိုးလာမယ်။ယေရှုနာမ၌ကြီးညာတယ်။တင်ဘဝပြောင်းပြီ။ဘဝပြောင်းပြီ။တင်ဟာဖာရောအောက်မှာမရှိတော့ဘူး။ဒီနေ့ဖာရော system တွေအားလုံးဖျက်ဆီးတယ်။
Paro sister ni paro teng chou mu ri a long phyet si de. Paro tin ko naw da ban thain ma thain chou nai no. Yesu na ma lai chin ya de. Paro bi ye teng chou mu ri. Takin Yesu na ma lai pyo cha phyet si si. Paro bi ye a chan si de. Yesu na ma lai pyo cha phyet si si. Ko lo di ma shi de pa win ne tu ti ya ma chan bon ma chin ya ba de. Paro bi ye tru bon ma naw shet chan si da de. A chan si a long pyo cha mauk lan phyet si phyet de. Yesu Christ na ma lai phyet si de. Yesu na ma lai phyet si de. Ho ra ba san da la ba ya su taw ma phyet si bi.ပြက်စီပြီပယ်ပြက်ပြက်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 တရားသူများရှိမှာတောင်းစရာမလိုတော့တရားသူများပေးမဲ့သူဖြစ်တယ်တောင်းစရာမလိုတော့တရားပေးမဲ့သူဖြစ်တယ်တောင်းစရာမလိုတော့ပေးမဲ့သူဖြစ်တယ် In the name of Jesus you are blessed let there be money let there be money let there be money prosperity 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 ကိုယေရှုနာမ၌ကြီးညာတယ်Prosperity of Yeshu nama nai chin ya de in Jesus name in Jesus name in Jesus name raka sandala baya oh la basaya shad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 
de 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 phya shin ga di ni ma song shong ga de chain ni pyan pe ni bi hallelujah tin ya supernatural speed ne twa me supernatural speed ne twa me de ya ma elia ga mo ywa bi lo pyo da ne ahat min go twa de ye sari la myo pyan naw lo pyo de elia ga anaw ga lai la elia ga be raw ma anaw ga lai de de ma ma pa အရင်ကြတော့အနောက်ကြတော့သူကအရင်ကြလိမ့်မယ်အေလိယဘယ်တော့မှအနောက်ကလိုက်တဲ့နေရာမှာမပါဘူးအေလိယကကြော်တက်တဲ့နေရာမှာပဲပါတယ်သခင်ယေရှုနာမ၌သင်ဟာကြော်တက်တော်သူဖြစ်ကြောင်းကြေညာတယ်သင်ရဲ့အပေါ်မှာကြော်တက်တဲ့ဖိတ်သိက်ကိုစေလွတ်တယ်ကြော်တက်တဲ့ဖိတ်သိက်ချင်းကြော်တက်တဲ့ဖိတ်သိက်ချင်းကြော်တက်တဲ့ဖိတ်သိက်ချင်းသင်အရှိမသင်တကယ်ချင်းတွေသွားနေပြီသင်တကယ်ချင်းတွေပုံမှန်တိုင်းသွားနေပြီသင်ကအမြဲတမ်းယုံညံ့တယ်အမြဲတမ်းရှုံးနေတယ်အမြဲတမ်းကြံခဲ့တယ်သင်တကယ်ချင်းတွေကသွားနေကြပြီသင်ကကြံခဲ့တယ်ဒါပေမဲ့ဘုရားသခင်က supernatural anointing သင်ကိုဘုရားကကြော်တက်တဲ့ဖိတ်သိက်ဘုရားပြန်ကြော်သွားစေမယ်အဲ့ကာလမှာအားလုံးကအော်မယ်မင်းဘလို့ဖြစ်တာလဲမင်းဘလို့ဖြစ်တာလဲရှာဒါဘာကဆာယာငါ့ကိုဘုရားရှင်ကဒီညမှာကြော်တက်တဲ့ဖိတ်သိက်ပေးလိုက်ပြီဒါကြောင့်မလို့ငါကြော်တက်မယ်ငါကြော်တက်မယ်သင်ရှေ့ကိုကြိုရောက်မယ်သင်တငယ်ချင်းတွေရှေ့ကြိုရောက်မယ်တချို့တွေနောက်ကျနေပြီလို့ခံစားနေရတဲ့သူတွေများစွာရှိတယ်နောက်ကျနေပြီလို့ခံစားနေရတဲ့သူတွေပုံမှာချိန်ညားတယ်သင်နောက်မကျသေးဘူးသင်နောက်မကျသေးဘူးဘုရားကအချိန်ကိုပြန်ရွေးနှုတ်မယ်အချိန်ကိုပြန်ရွေးနှုတ်မယ်ဟိုးဟာလေလုယာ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 အိုးရေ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 ဒီချိန်မှာကျွန်တော်အားလုံးကိုပြောထုတ်စေချင်တယ် chat box တွေထဲမှာကိုမိမိရဲ့ notes တွေထဲမှာကိုချက်ရေးစေချင်တယ်ဒါတင်အမြဲပြောထုတ်မယ်စကားလုံးလေးဒီညမှာသင်ဖွင့်ပြချက်ရသွားပြီ။သင်ပြောထုတ်မဲ့စကားတွေမမေ့ဖို့အတွက်စာတန်ကအဲ့ဒီ revelation တွေကိုခိုးယူခြင်းတယ်။ဒါပေမဲ့သင်ကတခါတည်းခြာရည်ထားလိုက်။စာတန်ခိုးလို့မရအောင်တခြားလူတော့မပြောတတ်ဘူး။စာတန်တော့ခိုးလို့မရအောင်သင်ရေးလိုက်။တမချန်းစာကဒီလိုပြောတယ်။ဟဘကုတ်ခန်းကြီးနှစ်မှာဟဘကုတ်နှစ်မှာမထရုတ်စာရ။ hallelujah အားလုံးပြောကြော်တက်တဲ့ပိတ်သိက်။ငါကြော်တက်ပြီ။ငါကြော်တက်ပြီ hallelujah ငါကြော်တက်ပြီရှတ်တတတတတတဟာမကုတ်နှစ်မှာအခန်းငယ်1မှာငါဒီငါလင့်စင်အပေါ်မှာရက်လျက်ရဲတိုင်းတိုင်းအမြဲနေလျက်ငါအဘယ်သို့မိန်တော်မူမည်ကိုအပြစ်တင်လျင်ဘယ်သို့ပြန်လျှောက်ရမည်ကိုလည်းကောင်းငါစောင့်၍နေစဉ်တွင်သူစောင့်နေတဲ့ချိန်သာဝရဘုရားကလည်းဖတ်တော်သူသည်ပြေးလျက်ဖတ်နိုင်အောင်ဗျာရဲယူပါယုံတင်ဘုံပေါ်မှာအခရာတင်၍ရေးမလောအခရာတင်၍တင်းရဲ့ language နဲ့တိကြရေအခရာတင်၍ခမန်းကြီးလေးမောင်ငါကောင်းကြီးရပြီမဟုတ်အတိကြအီလီရှဲလို့မနှက်ဖြန်နေဒီချိန်ရောက်ရေဂျုံမုံညက်တစိတ်ကိုရှမာရီတကားမှာဂျောရှွာဤအိတ်ကတ်ထဲမှာဂျောရှွာဤအိတ်ကတ်ထဲမှာဂျောရှွာဤအိတ်ကတ်ထဲမှာ1 million dollar 1 million dollar အများကြီးကျွန်တော်မပြောသေးဘူးမိကန်တက်တာတွေမွေးရသေးလို့ဂျောရှွာဤရဲ့အိတ်ထဲမှာJoshua ဤအခန်းထဲမှာ location အတိကျ location အတိကျမိုးတောက်လင်းကိုနေရာချဘူးသလားတဲ့။တင်းရဲ့ time ကိုတင်း locate လုပ်ဖူးလား။ဒီ time မနှက်ပြန်နေဒီချိန် time ဒီ time 1 million dollar
location อ่ะ hallelujah တင်းရဲ့အိမ်နံပါတ်အတိကျပြောတင်းရဲ့အိမ်နံပါတ်ကိုအတိကျပြော ra ta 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 la pa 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 sa အိမ်နံပါတ်အတိကျပြော sha ta ka ba ya နံပါတ်အတိကျပြောနာမည်အတိကျပြော hom da la ba ya ထာဝရဘုရားလည်းဘုရားကိုယ်တိုင်ဟိုကမှားတာဖတ်တော်သူဒီပြေးလျက်ဖတ်နိုင်အောင် hallelujah ဘုရားရဲ့ယူပါယုံကိုတင်ဘုံပေါ်မှာအခရာတင်၍ရေးမှတ်လော့ထိုယူပါယုံသည်ချင်းချက်သောအချိန်နဲ့ဆိုင်၍အမှုကုံသောကာလကိုဆိုလို၏မူတာနဲ့ကင်းလို၏ဆိုင်းတော်လည်းမျောလင်းလော့နောက်မကျပဲဧကန်အမှန်ရောက်လိမ့်မည်ယေရှုနာမ၌ခြင်းညာတယ်လုံးဝနောက်မကျပဲရောက်လာမယ်လုံးဝနောက်မကျပဲရောက်လာမယ်လုံးဝနောက်မကျပဲရောက်လာမယ်ရှာရာဘခါဆာယအချို့တွေဟာဆရာလည်းချင်းချက်သောအချိန်မရောက်သေးရင်ဘယ်လိုလုပ်မလဲယေရှုပြောတယ်ယေရှုပါပြောလဲငါအချိန်မရောက်သေးဘူးငါအချိန်မရောက်သေးတဲ့အခန်းကြီး3000မရောက်လိုက်ဘူးနမိတ်လက္ခဏာဖြစ်သွားတယ်ဟာလေလုယာဘာဖြစ်လို့လဲယေရှုကအချိန်ထဲမှာနေပေမဲ့ time ရဲ့အပြင်ကိုထွက်တဲ့ကအချိန်မရှိတော့မာရိယာသိတယ်သူခိုင်းသမျှကိုလုပ်တယ်အဲ့ဒါနာခံခြင်းဖျားသခင်ဖွင့်ပြလိုက်ချက်ချင်းတုံးပြန်လိုက်အဲ့ဒါသင် time ရဲ့အပြင်ကိုထွက်လိုက်တာယေရှုကငါအချိန်မရောက်သေးဘူးတဲ့ဟိုအဖွဲတွေကစွတ်ယုံတာအချိန်ပြတ်သွားတယ်ယုံကြည်ခြင်းအချိန်တွေကိုဖျောက်ပြစ်လို့ရတယ်အေးနောက်တည်ယုံကြည်ခြင်းအဖြစ်တေခြင်းနဲ့ကင်းလို့တဲ့အချိန်မရှိတော့မတည်တော့အသက်လည်းမကြီးတော့အင်းတော့ယုံကြည်ခြင်းအဖြစ်တည်ခြင်းနဲ့ကင်းလွတ်တယ်ဘဝပြောင်းသွားတယ်သင်ဘဝပြောင်းမယ်ယုံကြည်ခြင်းကတင့်ကို translate လုပ်လို့ရတယ်တင့်ကိုကျွန်တော် translate လုပ်တယ်ဖရာသခင်ရဲ့ dimension တွေကိုအင်းနောက်ကဘာလုပ်လိုက်တာသိလားအင်းနောက်ကဖရာရဲ့ dimension တွေကိုပြောင်းလိုက်တာသင်အင်းနောက်ကိုရှာလို့ရမယ်တဲ့Hallelujah. Inau mesti lor, pelajar mesti lor. Jadi inau kat tengah ni deh. Inau kat tu ye pihcin deh, pelajar pihcin on chain lagi dah. Dah jauh malu, pelajar tak kena jauh lari mah. Alamak, inau biar bola biru betul na. Shut up aku tak. Inau kat pelajar tak kena nenek mesti dia translate lu lagi dah. Tuh nau tu mesti. ဖရာသခင်သူ dimension နဲ့သိမ့်လိုက်တာကျွန်တော် inout ရဲ့ dimension နဲ့သိအောင်ခေါ်ခြင်းတယ်ဟောရာဘာစာရ time မရှိတဲ့နေနေမေး inout က today ပဲရှိတော့တယ် inout မှာ tomorrow မရှိတော့ inout မှာ January မရှိတော့ February မရှိတော့အမြဲတမ်း today ပဲ hallelujah ဒီနေ့က alpha ဒီနေ့က omega ပဲ hallelujah hallelujah amen ကြားထဲမှာမရှိတော့ alpha တွေ beta တွေမရှိတော့ delta တွေမရှိတော့Omicron လည်းမရှိတော့ hallelujah data တွေရော data plus တွေရောမရှိတော့ today ya today ပဲ ho raba sa tha kha ya la ba ya ila ma kha ya san tha la ba ya ဖျားရှင်တင့်ကိုမြင်ရတော့ခွင့်ပေးပါစေဖျားရှင်တင့်ကိုမြင်ရတော့ခွင့်တင်က time machine omicron ရှိမှာတင်က time machine data ရှိနေအောင်မယ် ho la ma san tha ra ba ya တင်မှာ time မရှိဘူးဒီနေ့ alpha ဒီနေ့ omega ပဲ ho raba sa tha kha ya la ba ya ဒီနေ့ alpha ဒီနေ့ omega ပဲ in jesus name in jesus nameIn Jesus' name, Hallelujah, Hallelujah. Chori ya tadi macam orang nak pion ni ramu pipi, pipi, pipi. Kau ayah lu wengkan ni ramu pipi, pipi, pipi. Tengok macam orang prophet tak habis, macam orang mesti tak habis zaman lu. Bapio prophecy pide, bapio prophecy pide. Hallelujah. Macam orang sengam ni prophet ni mampu, two minute prophet ni mampu. Prophet pibu dua, prophet pibu dua. Ngap nyamau dua dekana wuyang, macam ni macam nyamau dua ni mana ni ula.ရှာလာမခါစတာရပါယာတဲ့အခုချိန်မှာပြောသေးခြင်း ਨੇ ပြောသေးခြင်း ਨੇ ဒီနေရာမှာစီးစင်းပါဒီနေရာမှာစီးမျောပါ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 ပြောပါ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  come on come on come on ပြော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 ရှဒဒဒဒဒဒဒယာနာဆေဒဒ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 ဒီဘလာပါယာ I'm extremely blessed I am living in extremely blessed zoneI am living in extremely blessed soul. Rata kaya labasatea. I'm living in prosperity. I'm living in prosperity. I am living in prosperity. Shalabaya. Hallelujah. Hallelujah. My God is too much God. Shalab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 
ဘုရားသခင်ကလုံလောက်ယုံဘုရားမဟုတ်ဘုရားပိုရှံတဲ့ဘုရားဖြစ်တယ်။
ဖရပိုးရှံစွာပေးတဲ့ဖရဖြစ်တယ်ငါလူတို့ဒီဝါစွာစားရလိမ့်မယ်ကျွန်တော်ဖရသခင်ကလုံလောက်ယုံကြွေးတဲ့ဖရရှင်မဟုတ်ဘူးကျွန်တော်ဖရသခင်ကကြီးလုံလောက်ယုံပေးတဲ့ဖရရှင်မဟုတ်ဘူးကျွန်တော်ဖရသခင်ကပိုးရှံစွာပေးတဲ့ဖရရှင်ဖြစ်တယ်ရပပပပစက်တီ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 လေးကိုရှာဟာလေလုယာဟာလေလုယာဟာလေလုယာဖရရှင်ကတင်းကိုဒီ2022က property တွေနဲ့ကောင်းကြီးပေးတဲ့နှစ်ဖြစ်တယ် property တွေနဲ့ကောင်းကြီးပေးတဲ့နှစ်ဖြစ်တယ်ရှာထာထာထာလာပါဆာယာလီပါယာတင်းဝယ်ရခတ်တဲ့အရာတွေကလွယ်လာလိမ့်မယ်ဒီ January February March ထဲမှာ property တွေရောက်လာမယ် hallelujah တင်းတော့မသိဘူးကျွန်တော်ရှင်မှာရောက်လာလိမ့်မယ်ကျွန်တော်ရှင်မှာရောက်လာလိမ့်မယ်ကျွန်တော်ရှင်မှာရောက်လာလိမ့်မယ်ကျွန်တော် new property တွေနဲ့တရားဟောမယ် hallelujah new property တွေနဲ့တရားဟောမယ် new property တွေနဲ့တရားဟောမယ်ရပါစတာခါယာလာပါယာHallelujah. Hallelujah. Hallelujah. ကျွန်တော်เอลียလို့ပဲပြောတယ်။ငါဘုရားသခင်ရဲ့လူမှန်ရင်ငါဘုရားသခင်ရဲ့လူမှန်ရင်မာထာခါယာလာပါဒီ2022ထဲမှာ new property တွေတရားဟောမယ်။ Sarabati handa la ba ya. เอลียငါဘုရားသခင်ရဲ့လူမှန်ရင်ကောင်းကင်ကမီးကျစေ။ Lekhanda rabasaya. Ikhanda rabasaya. In the name of Jesus. In the name of Jesus. ဒီတော့ property အသစ်တွေကိုပိုင်ဆိုင်ရမယ်။ Lekhe teribianda. မြေတွေပိုင်မယ်။အင်းနေပိုင်မယ်လေခရာဆလမန်ဒေရီဘီယန်ဒါဆာရာဘာယာတင်းတို့ time မလို့တော့ဘူးဆရာကျွန်တော်ကအဲ့လိုမျိုးပိုင်ဖို့အတွက်ကျွန်တော်နှစ်90လောက်အလုပ်လုပ်အောင်မှာအဲ့ time အဲ့နေနေမိတ်မှာကျွန်တော်တို့မနေဘူးကျွန်တော်တင်းကို new dimension တွေကိုခေါ်ထုတ်နေတာ new dimension ရဲ့တော့ကျွန်တော်ခိုင်ထားတယ်ကျွန်တော်က territorial commander ဖြစ်တယ် territorial commander ဖြစ်တယ်ဆာရာဘန်ဒေရီဘီယန်ဒါတင်းကိုကျွန်တော်လာခဲလို့ခေါ်ထုတ်တယ်ရပါပါပါရှာတာခါယာလေမာဆန်ဒါလာဘာယာဒီဘာယာ hallelujah တဲ့ရန်သူတွေငိုကြွေးရမယ်နေဖြစ်တယ်။ဖာရောဘုရင်ကိုကြွေးရမယ်နေဖြစ်တယ်။ဖာရောဘုရင်ကိုကြွေးရမယ်နေဖြစ်တယ်။ဖရာရဲ့ဘုန်းတော်ကိုချီးညားတယ်။ဖရာရဲ့ဘုန်းတော်ကိုချီးညားတယ်။ဖရာရဲ့ဘုန်းတော်ကိုချီးညားတယ်။ဖာရောဘုရင်ကိုကြွေးရမယ်နေဖြစ်တယ်။ဟာလေလုယာ။အားလုံးဒီမှာကြည့်ကြည့်ပါ။ Israel Egypt ကထွက်တဲ့နေ့မှာလက်ထဲမှာရွှေပါတယ်။ငွေပါတယ်။အဝတ်ပါတယ်။အနောက်မှာဘာပါလဲဆိုတော့အဲဂုတုစစ်သားပါတယ်။ဖာရောဘုရင်ပါတို့မကြိုက်ဒါပေမဲ့ကျွန်တော်ဖရာကျွန်တော်ရန်သူတွေအရှိမကျွန်ုပ်အဖို့စပွဲခင်းတဲ့ဖရာရှင်ဖြစ်တယ်အနောက်မှာဖာရောပါတယ်စစ်တပ်ပါတယ်ဖရာသခင်ကမလုပ်လဲဒီဖာရောကဘေးကိုပြန်ခေါ်มาလဲသိလားအရင်ကအုပ်ဖုတ်တဲ့လုပ်ငန်းကိုပြန်ခေါ်มาပကံပြန်စည်းဖို့ခေါ်มาကြမ်းတိုက်ဖို့ခေါ်มาဟိုမှာရွှေကင်ပြီးထွက်သွားပါပြီဆိုမှဟိုကကြမ်းတိုက်ဖို့ပြန်ခေါ်တယ်အနောက်မှာလိုက်လာဟိုကလည်းတွေ့တာနဲ့တေအောင်ကြောက်တာမောရှိကိုဖျားချင်ပြောလက်ဆန့်တယ်ဟာလေလုယာပယ်လေကိုနှစ်ချမ်းခွဲဘာရောက်လာလဲမိုးတိမ်ရောက်လာတယ်အဲ့ဒီမိုးတိမ်ကတင့်ရံသူတွေကိုဖျက်ဆီးပြစ်မယ်ဒီနေ့မှာအဲ့ဒီဘုံတော်ကိုချိန်ညားတယ်ထိုင်းရဲ့အပြင်မှာဘုံတော်ပဲရှိတယ်ထိုင်းရဲ့အပြင်မှာနေချင်းဘုံတော်ထဲမှာနေမရမယ်ဘုံတော်ဟာ eternity ဖြစ်တယ်ဘုံတော်ဟာထာဝရကာလဖြစ်တယ်ဘုံတော်ထဲမှာအချိန်မရှိဘူးဘုံတော်ဟာအချိန်နဲ့မိတ်မဟုတ်ဘူးဒါကြောင့်တင့်ရဘုံတော်ကိုချိန်ညားခြင်းကတင်းအတွက်ကဘုံတော်ဖာရောဘုရင်အတွက်ကမောင်မိုက်ဖြစ်တယ်ဖာရောဘုရင်အတွက်ကတည်ခြင်းဖြစ်တယ်ဖာရောဘုရင်အတွက်ကတရားစီရင်ခြင်းဖြစ်တယ်ယေရှုနာမနဲ့တင်းရဲ့ရန်သူတွေကိုရှင်ပြုတ်တယ်တင်းရဲ့ရန်သူတွေကိုမြင်မြုပ်ဖြစ်တယ်တင်းရဲ့ရန်သူတွေကိုပယ်ရှင်းဖြစ်တယ်တင်းရဲ့ရန်သူတွေကိုပယ်ဖြတ်တယ်ယေရှုနာမနဲ့ချင်းကြတယ်တင်းကိုစင်းရဲတဲ့နေနေမိတ်တွေကိုပြန်ခေါ်ပဲဖာရောကိုယေရှုနာမနဲ့ပင်လယ်နီအောက်ထဲမှာမြုပ်တယ်ပင်လယ်နီအောက်ထဲမှာမြုပ်တယ်ပင်လယ်နီအောက်ထဲမှာမြုပ်တယ်ရာပါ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 ဟန်ဒါလာပါ Let my people go Let my people goLet my people go. Nga lu ro go lut lai. Nga lu ro go lut lai. La nga lu ro go lut lai. Shakha ba ya. Nga yi lu ro go lut lai. Nga yi lu ro lut lai. Be free from Pharaoh. Paro bi yin lek ga lut si. Egudu lek ga lut si. Paro lek ga lut si. Sin ye chin ne ga lut bi. Mala ba se. Le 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 le. Hey.Hey, I am flying. I am flying. I am moving forward with fast forward anointing. Shakabaya. I am flying. I am moving forward. I am moving forward. No more delay. No more hesitation. No more hesitation. I speak acceleration. I speak acceleration over your life. God is giving you dominion over time.Dominion over time. Shakabaya. You shall dominate the time.
You shall dominate the tide. La bako ho. Mandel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 e. Sharara kata bi. Kata bi. Kata bi. Atwe ko ri le kata bi. Kata bi. Andarara. Alo lai lo ni la. Shaka ba ya. Prophet တော်တို့ကိုမတိမဲမြင်မပြုနဲ့ prophecy တွေကိုမတိမဲမြင်မပြုနဲ့ကြံခဲ့လိုက်မယ်နှစ်30မှာကြံခဲ့လိုက်မယ်သင်ခုထိအလွန်ဝေး ringgit 100 200ထဲ့နေတော့သင်ကြံခဲ့လိုက်မယ်သင်ဘုရားရှင်မကြံခဲ့သေးချင်သင်ခုထိ1000 2000ထဲ့ဖို့မဝနိုင်ဘူးသင်ဘုရားရှင်မကြံခဲ့သေးချင်သင်နဲ့နမိတ်ချင်းစေချင်တယ်ရှာခါလာပါရသင်ဟာမီလီယံနဲ့ကျဲတဲ့မျိုးစေ့ကျဲတဲ့သူဖြစ်လာမယ်မီလီယံနဲ့ချီပေးတဲ့သူဖြစ်လာမယ်ရာထခါပါရအကျိုးတွေကမုတ်ဆိုးမလာတော့ယုံကြည်ခြင်းမရှိပြီးတော့မုတ်ဆိုးမတွေအတွက်ပြန်ဆူတောင်းပေးတယ်မုတ်ဆိုးမလာတော့ယုံကြည်ခြင်းမရှိရှာရာဘာခါဆာတင့်မုတ်ဆိုးမတွေကပြန်ဆူတောင်းပေးရမယ်လီလာဘာခါဆာယာရာထထထထထဟာလေလုယာဇရတမျိုးသူမုတ်ဆိုးမကမီလီယံနဲ့ချီကျဲတဲ့သူဖြစ်တယ်ဘယ်တော့မှပတ်စံမပြတ်တဲ့နင်းနမိတ်တွေရောက်လာတာမီလီယံနဲ့ချီကျဲနိုင်တဲ့သူဘာဖြစ်လို့လဲအိမ်မှာအကုန်ကျဲတာအိမ်မှာရှိတာအကုန်မီလီယံနဲ့ချီကျဲတဲ့သူဟာဘယ်တော့မှအဲ့ဒီမီလီယံနဲ့ချီကနေ့တိုင်းမပြတ်တော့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 ကျွန်တော်ဘုရားမှာဖရာသခင်ကိုကျွန်တော်ပေးဘူးတဲ့ပမာဏတွေကကျွန်တော်ဘုရားရဲ့နေ့တိုင်းရဲ့ဘန်းအကောင့်ထဲမှာဘယ်တော့မှမပြောက်သွားတော့ဟာလေလုယာဟာလေလုယာဟာလေလုယာShata kraba saya. Hallelujah. Tengok, ayah senye lo ne. Ne ne bitiya sway tuk de. Cya jono ma senye ba. Ba ne tae le. Teng piya de kengu balu yi pi ye le. Teng piya po balau yong ye le ne say. Teng yong ji jen pa ma na balau shi le. Teng piya po balau yong ye le ne say ne. Hallelujah. In the name of Jesus. In the name of Jesus. Million soa. Million soa.မီလီယံနဲ့ချီမျိုးစေ့ကျဲတဲ့သူတဲ့အဲ့ level တွေကိုလာခဲ့စေချင်တယ်ကဲနက်ကော့ပလန်ကမီလီယနာမဟုတ်ဘူးမီလီယံဆိုလေရင်ပြန်28စီကိုလှူပလိုက်တာလေရင်28စီပိုင်တာမဟုတ်လေရင်28စီလှူပလိုက်တာမီလီယံဆိုဖြစ်တယ်တဲ့အဲ့နယ်နိမိတ်ထဲလာဖို့ခေါ်တယ်အဲ့ဒီမီလီယံဆိုကမီလီယံဘယ်တော့မှအကောက်တည်းရမပြောက်သွားတော့မုတ်ဆိုးမကအေလိယကိုသူနဲ့သူသားစားပြီးရင်ကုံမဲ့ဟာကိုဖျားဘုံတော်တွေကိုထည့်လိုက်တာဘုံတော်တွေမှာအချိန်မရှိဘူးသူစိုက်လိုက်တဲ့မျိုးစေ့ကဘုံတော်တွေရောက်သွားတာအဲ့ဘုံတော်တွေကိုတင်နေပါသွားပြီတင်ရဘေးကိုပါသွားလိုက်တလားတင်မျိုးစေ့နဲ့အတူပါသွားတယ်တင်မျိုးစေ့ကတင်ဖြစ်လာပါစေအဲ့ထဲမှာတင်ပါသွားမယ်မျိုးစရာတင်ဖြစ်လာပါစေမျိုးစရာတင်တဲ့ကအမိုက်ရှုပ်လို့အကျွေတွေမဖြစ်ပါစေနဲ့အကျွေတွေမဖြစ်ပါစေနဲ့အကျွေတွေပဲကျဲတော့အကျွေကဘယ်တော့မှမပြတ်သွားချို့တွေအကျွေတွေပဲဖျောက်ပေးတယ်အကျွေတွေဘယ်တော့မှမပြတ်ဘူးတင်ဒီနေ့နေ့တိုင်းမပြတ်ခြင်းတဲ့ပမာဏဖျောက်ပေးကြည့်ဘယ်တော့မှတင်မပြတ်ဟာလေလုယာHallelujah. Shata raba saya. Hallelujah. Jono tia ho sia mo. Jono let wi atat shin ne tu. Jono tiaw de ni de tu mo. Tiaw de ni bi Bible study lut wi tia ho ni tu mo. Jono na ma amu ro saung paw 16000 shi. Jono na lu di a long pe lo ya de. Jono blu shin tan le so da. Tin di ni ai ne na mai the ko kho chan. တဲ့အပြောသမားမဟုတ်တဲ့လက်တွေ့ဘုရားသခင်ရဲ့နိုင်ငံတော်ထဲမှာနောက်တည်တဲ့အိမ်ရဘုံပို့ကြီးလိုက်မယ်နောက်ဆုံးသောကာလမှာဘုရားသခင်ကဒီနယ်နိမိတ်ကိုတကားဖွင့်တယ်ဘုရားပြောတယ်ရွှေနဲ့ငွေကိုငါပိုင်တယ်ရွှေနဲ့ငွေကိုငါပိုင်တယ်ရွှေနဲ့ငွေကိုငါပိုင်တယ်ဘုရားသခင်ပိုင်တာတင့်ရှိရောက်လာတာအမင်္ဂလာမဟုတ်အမင်္ဂလာခံစားရင်တင့်အမင်္ဂလာကိုကျွန်တော်ရှိပို့လိုက်ဟာလေလုယာရွှေနဲ့ငွေကိုဘုရားသခင်ပေးမယ်လို့ကျွန်တော်ပြောနေတာအဲ့ဒါအမင်္ဂလာမဟုတ်ဘူး။ဒါဆိုဘုရားကငါပိုင်တယ်လို့ပြောတယ်။ဘုရားသခင်ပိုင်တဲ့ဟာဘုရားသခင်တင့်လက်တယ်ထဲ့မယ်။
အဲ့ဒါအမင်္ဂလာမဟုတ်အဲ့ဒါအမင်္ဂလာလို့ခံစားရင်အသိတော်ပို့လိုက်ရှာထခါစားရရှောရပါခါစားရလာမယာစန္ထလာပါယာယေရှုနာမ၌ကောင်းချီးပေးပါれကိုရောသားသမီးတွေကိုဖာရောဘုရင်ရဲ့လက်ကကယ်လွတ်ပြီဖြစ်လို့ယေရှုတင်တယ်ကိုရောသားသမီးတွေကိုအုပ်ဖုတ်တဲ့နေရာကနေကယ်လွတ်ပြီဖြစ်လို့ယေရှုတင်တယ်ကိုရောသားသမီးတွေကိုကောက်ရိုးရှာတဲ့ဘုရားကယ်လွတ်ပြီဖြစ်လို့ယေရှုတင်တယ်ဟာလေလုယာဟာလေလုယာကိုရောသားသမီးတွေကိုကိုရောသားသမီးတွေကို24နာရီကြမ်းခေါ်တိုက်ခိုင်းတဲ့ဘုရားကယ်လွတ်ပြီဖြစ်လို့ယေရှုတော်ချီးမွမ်းတယ်ကိုရောသားသမီးတွေကိုကိုရော time ကိုပြန်ပြီးရွေးနှုတ်ပြီးဖြစ်လို့ယေရှုတင်တယ်။တို့ရဲ့ time တွေကကောက်ရိုးရှာတဲ့နေရာမှာအချိန်ကုန်။ကောက်ရိုးရှာတော့အုပ်မဖုတ်ဘူး။အုပ်ဖုတ်တာမပြီးတော့အရိုက်ခံရ။ဟာဟာဘုရားရှင်ဒီနေ့သင်ကိုရွေးနှုတ်ပြီ။ hallelujah hallelujah စာတန်ကသူလည်လာပြီထင်တာ။ကျွန်တော်တို့ဘုရားသခင်ကအဲ့ဒီအချိန်ကိုပြန်ရွေးနှုတ်ခိုင်းလိုက်တယ်။အာမင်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  hallelujah ယေရှုနာမ၌အားလုံးကောင်းကြီးပေးတယ်။အားလုံးတရားကောင်းကြီးရှိပြီဖြစ်ကြောင်းကြေညာတယ်။သခင်ယေရှုနာမ၌ဆုတောင်းဆက်ကအနံပါကြီးဖ။အာမင်အာမင်လက်ကုပ်တီးဖျားရှင်ကိုချီးမွမ်းရအောင်ဟာလေလုယာဖျားရှင်ကောင်းကြီးပေးပါစေအားလုံးပဲ